စီစဉ်နှင့်ဆိုင်ရစီအကြီးတော်၏ကိုရေးချင်းဖကြားတင်ပြခြင်းခန္ဓာစီစဉ်တော့ဆိုင်ရစီအကြီးတော်မှဒုက္ခဆိုတာနောက်တစ်ချိန်ဖြစ်လာမယ်ဟာတာပါခေါင်းစဉ်ဖြင့်ဟောပြောခြင်းခန္ဓာစီစဉ်လေမိဘများမြင်ခြင်းနှင့်ပြန်လေဖြစ်ကြခြင်းခန္ဓာစီစဉ်ကဆိုင်ရစီအကြီးတော်တို့ဆွေဆဲတော်ကိုယ်တော်လုံးမှMD ဒေါက်တာဝင်းမာဂုံပြူပန်းခြင်းပေးအပ်ခြင်းခန္ဓာစီစဉ်6မင်းနှမကိုစားစေဆန်မားကတ်တင်းဒီပါမန့်မှဒုတိယမန်နေဂျာဦးအောင်မေကကျေးဇူးတင်စကားပြောကြားခြင်းခန္ဓာစီစဉ်9ဟောပြောပွဲခန္ဓာစီစဉ်ပြီးဆုံးခြင်းတို့ဖြစ်ပါရဲ့ရှင်ခန္ဓာစီစဉ်ရာခန္ဓာစတင်ဖွင့်လှစ်ကြောင်းကြီးညာရန်ဖြစ်ပါရဲ့ရှင်ဟောပြောပွဲခန္ဓာစီစဉ်တင်ဖွင့်လက်ကြောင်းကြီးညာအပ်ပါတယ်ရှင်ခန္ဓာစီစဉ်နှင့်ရာစာရေးဆရာကြီးတော်ဤကိုရေးခြင်းကိုဖတ်ကြားတင်ပြရန်ဖြစ်ပါတယ်ရှင်စာရေးဆရာကြီးတော်ဤအမည်ရင်းမှာကိုစောကြည်ဖြူဖြစ်ပါတယ်ရှင်ဆရာကိုအဖဦးထွန်းနိုင်အမိတော်ညွန့်ွယ်တို့မှမွေးဖွားသောမွေးခြင်းခုနှစ်ယောက်နဲ့ဒုတိယမြောက်သားဖြစ်ပါတယ်ရှင်ဆရာဒီ1998ခုနှစ်မှစ၍ကိုကိုကြီးကလောင်မီဖြင့်စာပေလောကတည်းစတင်ဝင်ရောက်ခဲ့ပြီး2003ခုနှစ်တွင်အကြီးတော်ကလောင်မီဖြင့်လုံချင်းဝိထုများကိုစတင်ရေးသားခဲ့ပါတယ်ရှင်။ယခုအခါဆရာရေးသားထုတ်ဝေခဲ့သောဝိထုပေါင်း55အုပ်ရှိပြီးရုပ်ရှင်ဝိထုဇဏ္ဏဇဏ္ဏပေါင်း30ကျော်ကိုရေးသားခဲ့ပြီးဖြစ်ပါတယ်ရှင်။ဆရာရေးသားခဲ့သောအပြင်းစားရိုက်ချက်ဘလူးမော်ဒန်အချက်များဟော့ရှော့တစ်ဟော့ရှော့နှစ်တို့မှဝင်ဝေဆန်ချိန်ချိုးခဲ့သောရုပ်ရှင်ဇာတ်ကားများဖြစ်ပါရဲ့ရှင်။ယခုအခါဆရာဝါဒနာပါရာစာပေများလုံချင်းဝိထုများရုပ်ရှင်ဇာတ်လမ်းဇာတ်ညွှန်းများရေးသားရင်မိသားစုနှင့်အတူကျန်းမာပျော်ရွှင်စွာနေထိုင်ရရှိပါကြောင်းဆရာကြီးတော်ဤကိုရေးခြင်းကိုဖတ်ကြားတင်ပြအပ်ပါရဲ့ရှင်။ခန္ဓာစီစဉ်300ဆိုင်ရစီအကြီးတော်မှာဒုက္ခဆိုတာနောက်တစ်ချိန်ဖြစ်လာမယ်ဟာတာပါခေါင်းစဉ်ဖြင့်ဟောပြောရန်ဖြစ်ပါလေရှင်ဆိုင်ရစီအကြီးတော်အားဟောပြောပေးပါရန်လေးစားစွာဖိတ်ကြားအပ်ပါလေရှင်မင်္ဂလာပါခင်ဗျာကျွန်တော်တော့ကြာဝယ်ကျွန်တော်တော့စိုက်စရာကြီးတော့ဖြစ်ပါတယ်အဲကျွန်တော်ဟောပြောပွဲတွေပါတယ်ကိုတိတ်ပြီးတော့လိုက်ပြီးတော့ပြောလို့မရှိပါဘူးဒီကဆရာမလေးတွေအတင်းလာဖိတ်တာနဲ့ပဲလာပြီးတော့ပြောရတာပါကျွန်တော်ဒီလာပြီးဟောပြောမယ်ဆိုတော့ကျွန်တော်အမိရတော့တားပါသေးတယ်။နင်ကစကားတော့လေးလုံးကိုအောင်မပြောတတ်ဘဲနဲ့လူရှိသူရှိပါတော့ပြောမှလဲ။အဲ့ဒါကျွန်တော်လည်းပြန်ပြောပါတယ်။အမိရဲ့လို့ကျွန်တော်လည်းစိုက်ဆရာတော့ဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲလို့။အဲ့အမိရအဲ့တော့တော့မပြောနဲ့ဘူး။တို့အမျိုးမှလူရှိသူရှိစကားပြောကောင်းတယ်တယောက်မှမရှိဘူး။အဲ့တော့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။ကဲကျွန်တော်ပြောမှဆိုမှရှိရင်ကျွန်တော်အပြစ်မတင်ပါနဲ့ကျွန်တော်မျိုးရိုးရှိပါတယ်မျိုးရိုးတာအပြစ်တင်လို့ပါအာစိုက်ဆရာဆရာမတော်တော်များများတော့ကျွန်တော်အကြောင်းကိုဟိုကိုကားပြီးတော့ပြောကြတာများပါတယ်ဘာကြောင့်ကိုကားကြလဲတော့မသိဘူးနော်ဆရာမမသက်နာလဲကျွန်တော်အကြောင်းကနည်းနည်းပြောသွားတယ်ပြောတယ်ဘာပြောသွားလဲတော့မသိဘူးကျွန်တော်ဆက်ပြီးတော့ပြောပြပါမယ်ဟောပြောပွဲတွေပါကျွန်တော်မတော်ရခြင်းအကြောင်းရင်းကပထမဆုံးအရင်ဟောပြောပွဲမှာကျွန်တော်ကြွလာပါတယ်အဲကြောင့်တော်ရတာကျွန်တော်လာဖိတ်တာညေဆက်ကညေဆက်တနေရာပါလာဖိတ်ပါတယ်လာဖိတ်တော့ကျွန်တော်ညင်းတာပေါ့နော်ခုနကပြောသလိုပေါ့ကျွန်တော်မျိုးရစကားပြောကောင်းတဲ့မျိုးရမဟုတ်ဘူးကျွန်တော်လိုက်မပြောခြင်းဆိုတာညေဆက်ကဆရာတွေကအတင်းဖိတ်တယ်အာလာခဲ့ပါဆရာရဲ့ဟိုလာပြီးတော့ပြောစီခြင်းပါပေါ့နော်အဲ့ဒါနဲ့တအားပြောလို့တော့ကျွန်တော်လိုက်โอเคကျွန်တော်လိုက်ခဲ့မယ်ဆိုတော့ကျွန်တော်လာဖိတ်တဲ့လူကအရင်ပြန်သွားကျွန်တော်တယောက်တည်းအနောက်ကနေလိုက်ရတယ်
来比如说一他的店嘎的店嘛呗这都六多啊吧啊都是要要点看嘛真的话没对嘎看不过要你吧啊没对嘎看不过先呢啊路啊来被丢呢然后啊咋的又干嘛开然后呢哎呦来要我真的来陪着路啊得要来就来路啊得要去哎路啊真的来对啊记得还要呢没来在一起啊过来不还比较路比较嘛比较好吧哎呀第一晚嘛真的真的那比较大的啊得要去是是路真的都已经接受没真的真的那比较让都掉的是的都已经接受没被引起了比那么太呢龙就会不一定龙一刚不得的哎路掉起码那个楼的还不记得像不下来都起码那个楼的不记哎呀真的心里都高那么比咱们好比我也同志在真的要比嘛人不比我们要多来多啊龙就会啊好比我看嘛要到好比我看嘛要到底下是要嘛路的真的哦，时间叫你比的得要细吧的，哎，就一样嘞。对啊，他妈是干净的了嘛，对不对？对啊，哎，老子么，底下这个楼子多好听，好听，太太彪了。就那等你啊，多少钱嘛？啊，赚了里边多少钱呢？是不是？现在就那赚了里多少钱了？不如多少了？现在好听，特别好听，球比好听贵，要不？这白天贵，白天球啊嘛，那么低。ആ താലേ ബോ തു നേ ചനോ നേ ആരാം യോ ബോ നാ ദിലോ വ സ്യാമാരി നേ ചനോ റോ അലു ഹോ ഹോ ബ്യോ വേ മസാ കി മാ ആ ടൈ നേ റോ ടൈ നേ റോ തോ ചനോ നാ മകു ടിയോ ലി ക ഹോ ഞന ലീ യാ ലേ ശെ നേ ലേ ബോ മ്യോ ലീ ബോ ഗാ ആ ക ലാ ഗോ സ്യാ ലേ സ്യാ ഹു തിൻ ചമ ഹു തിൻ ഫി ദാ ലോ ഹോ തു നേ ചനോ നേ ജി യോ ലേ അവേ നാ റോ മാ ബാ മാ മോ ചനോ പന ലീ തു പന ബോ ദാ ടെ തു പന സ റോ മ്യോ ടെ ഡോ തോ不登台表了，都没有意见了，对不对？啊呢，我知道不？哎，这嘞真的，哦，谁们拿的包？困老板的。啊，老板，我那老板最近叫你别来看家嘛，都啊都没提这个了，不登不登台台表了。哎，不留表了都。人家叫哪家嘞？不登了，不是在吉县了。哦，真的来吉，白天面哪家嘞？不是。啊，那个在叫，一口上来比好表卖多少？然后你嘛，好点我都得一米两米几，哦，过来白天我都一米六、一米八么的。哎，提来真的谁么难的？快乐乐呀！啊，啥不叫叫呢？一口上来比好表卖多少？然后你嘛，好点我都得一米两米几呢的，啥意思啊？着急去吧。对，我碰个伢的话叫龙牙表啊。哎，这来真的谁没拿对吧？俺们红桥外同志，咱们真的六百三毛没得表啊！六一几的，俺们毛那三年那样的东西，哪场的？都弄啊，咱那五十五真的交五一几，俺们真的表了，表真的咋表呢？都是都到我们手，啊，起码可领那光九里头，都是轻轻背的那背。都让都是半路弯，真闹累半。啊呢，真闹啊！我一点没表了，表你呢？我表我也成的大姨妈了。你再给我身上没洗了钱，还打的够表表。啊呢，真闹还打的够表表，没洗。啊，没洗要过来怕啥表嘛？没对。啊呢，爱吃不高呢，还打的够吃表表，没洗。叫我们要真闹急，啊呢，真闹了怕怕的不留啥表嘛？没对。哎，真讲嘛，真的真的，那表嘞，留言机也塌了。像现在嘞，表就那表嘞，你他妈把马子干哪里了？要么不包。没那多啊，我有些没哪里吧的，苏州的有配啊，在一些机场那边机的都配来个，把路买了么子。哎，可怜那讲话嘞，我那表嘞戴么呢？真的嘞，哎嘛，这都拿么来着？表刚来的，重要表了了。可怜那个啊嘞，穷的都走路亲戚带的那白，带那白路弯，真的我带那白，这都离家了嘛？那个他们眼下那还多些，你们看那那屋子嘛？差不着，爸妈是俺们带着带那玩了。
哎嘞，哎什么讲，不要搞别嘛。啊，那我真的真的那不要了。哎嘞，大家不会好的，你如果是干啥子用的啦？哎，我们一条也差不多，哎，跟那西嘛，江头那的可怜的讲，狗哥说不，嘿，你不抽烟，你那么搞的。这个路这边有没有叫我的路年都要叫吗路年都要叫你的叫你的叫你的路年的不管不保真的不真的不用麻烦哦真的路年啊现在没法了可以了我呢你的呀真的路年这样的叫你的哦这个叫你的不用麻烦真的这样的路来看见你我能的要不要对主要我能对我能够对批准的我能力要不要我能够对批准的卡车的他们的面子都多为不管不然我们有妈妈他吧真的路今天多少个练你的卡车的真的路也旅游旅游也把他们都得了细胞那不就真的比啊我能够对批准的就是说对呀呀人对地家路的唔嘛，对吧？现在是因为的可惜了。现在现在的这个现状，现在地价多少了？俺们那么说吧，俺们那么讲吧。给国内现在的楼的可惜了现状，国内地价要多少了？俺们那么说吧，俺们那么讲吧。皮啊，楼有啊 ，sorry， 只能皮啊，现地价不，楼标标楼地蛮好吧？只能用一个毛那么看那样的标价吧？都买来的，阿龙看那样，那你家的要不要皮这么毛？当然，我今天没那么跌，没跌了，可能要买呀。跌呀跌，本来那种来搞嘛，对。啊，没有了，没有啊，没有，老没跌了。大平路，那你家，可能要到买来了。哦，你别的你开车的开，拉拉倒嘛呢？真的，没可能买的嘛，有人叫有啊，没拉开嘛，这要死。哎，妈一个，咕噜，真的，哦，你呀，那那压力也真嘛，是不是？都你妈那个立马回去嘛，我给他看。大平路了，哎，没拉开，真的，面目的搞笑，没人过问的路，妈妈的，别接接接，没拉开过问的吧？哎，真的没了我呢。啊妈耶！不录不录过你上，大爷都多嘛，我咋不？有些 video 是啥嘞？没戏有嘞，啥不是啥嘞？真的卡嘛啦，那些米嘞没戏。哎呦，说说哎呀，我呀啦呗，大爷，哎呦，你可怜嘛，没问题嘛啦。哦，没对啥道嘛，可能那叫东江那呀的，嘛啦天把可能嘛那叫嘛路，这都没呢了。得了啊！哦，那有变要吧？就那如你的那啥，而且那那样那样的，跟人比那那样的，可怜的个男的，过来背着我们兄弟吧，男的都嘛。啊，那变要多，那变要多了，那要等眼睛的那变对家了，我呢，变对家了有吧？哦，这个还有白表，那等眼睛都要个表嘞，还有那样，不过要嘛，露西的，露嘛举了大刀呢，把举了艾斯肯也举的了。啊，艾斯肯啊，真的有点难的嘛，没信用的。艾斯肯啊，把那么低温，哎呀，比那都早没来个，等一天掉没了。像都表是艾斯肯啊，把来个。啊，这个我们不录表情了，来，没表达路的。艾斯肯啊，把我们怕路掉表了。艾斯肯啊，怕路掉的，唯一个。啊，那真的嘞，没等俺路到生产了，把我们好，我带路来个十八个人。哎，十八个零，我们到处的有啊，有嘛哇？那真的，这个有几遍给了哇？真的，每个一千嘛？真的，真的没有，真的哦，这么有出价的对？都谁有嘛嘛喂？电力真离开啊哇嘞？谁有嘛嘛谁没能离开啊？底下嘞，真的啊，每个人也不会那弄吧了，知道？哎，那样的对没在钱。不如考了，那个考了，不如考了，哎，让有我呢，啊，路有些的都对没在钱，哎，他不输了，真的，他应该是有嘛，真的，这个不第二个你说，可里有巧人是不？真的巧人是不 ？free 喵喵便宜呢，哎，喵的 free 啊，哎，不跟那龙家伙拉架，拉架了。
အဲ့ဒီအတန်းငယ်ငယ်တွေဟိုပါဝေးရလဲနှလုံးရှိရ free wheat တန်ရကြီးရလဲရှိတဲ့အခါကျတော့ကျွန်တော်၃နှစ်သားလောက်တည်းက40ကျော်နဲ့ဖိပြောင်ကြီးရုပ်ထွက်ရတာမွေးကလေးဟိုပါဒါပေမဲ့ကျွန်တော်မူလရန်တက်တဲ့အချိန်မှာဇာတာဇန်လက်အတော်ကောင်းလာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်မူလရန်ကနေပြီးတော့၄တန်းထိကိုနှစ်ချင်းပေါင်းပေါင်းမှုပါတယ်၄တန်းကျော်ပြီးတော့အအောင်မကြမ်းတော့ပါဘူးနှစ်နှစ်တတန်းသုံးနှစ်တတန်းနဲ့ကျွန်တော်ကပ်ဖြစ်ပြီးပဲအအောင်ပါအာဆရာဆရာမတွေကလာလာ6-7ရပါတယ်ကျွန်တော်ဒါပြလို့လဲဆိုအတန်းမှ46ရောက်ရှိရင်ကျွန်တော်အဆင့်46ပါပဲ38ရောက်ရှိရင်ကျွန်တော်အဆင့်39ပါပဲဘယ်တော့မှအဆင့်တက်ရုံထုံးစံမရှိပါဘူးဒါပေမဲ့ကျွန်တော်အမတန်ကြွားကျင်တဲ့ကိစ္စတစ်ခုရှိပါတယ်ငယ်စဉ်တည်းကပါအဲ့ဒါကတော့အခုအဲ့ဒီခေတ်ကဆရာဆရာမတွေလည်းမလုတတ်ဘူးအခုခေတ်ပါမောက်ခါတွေလည်းလုတတ်မှာမဟုတ်ပါဘူးအဲ့ဒါကတော့ဘာမှမဟုတ်ပါဘူးကျွန်တော်လက်ရည်ကျွန်တော်ဖတ်တတ်တယ်ကျွန်တော်တယောက်ပဲဖတ်တတ်တာပါကျွန်တော်လက်ရည်ကျွန်တော်ပါမောက်ခါတွေလည်းမဖတ်တတ်ပါဘူးထားလိုက်ပါတော့ဟိုကျွန်တော်အဲ့လိုမျိုးကျောင်းမှာတအားညံ့တဲ့အခါကျတော့ကျွန်တော်ကျောင်းတက်ခြင်းစိတ်မရှိတော့ပါဘူးအဲ့တော့အသက်73နှစ်အရွယ်မှာကျွန်တော်ဟိုအရာနေရထွက်ပြေးပါတယ်အရာနေထွက်ပြေးတာမှနင်းနီနနာမဟုတ်ပါဘူးကျွန်တော်အကင်းပြည်နယ်ကနေပြီးတော့ရခိုင်ပြည်နယ်ရံပြဲကျွန်းထိကိုကျွန်တော်ပြေးပူပါတယ်အရာထွက်ပြေးသွားတော့မှနှစ်နှစ်ကြာတဲ့အထိကိုကျွန်တော်အိမ်ပြန်မရောက်ပါဘူးအိမ်ရလည်းကျွန်တော်ပြည်စင်းသွင်းလိုက်ပါအသေးချာယူတော့ကောင်းလေးရတော့ကျွန်တော်ကတော့သွားတော့ပတိန်လှုပ်ဖို့သွားခဲ့တာပါပဲဒါပေမဲ့ရံပြဲကျွန်းမှာဘာလို့မှမရှိတဲ့အခါကျတော့ရံပြဲကျွန်းကနေငားမိုင်ဝီးတဲ့နေရာကနေပြောကျွန်တော်အရက်ပုံထမ်းပြီးတော့စားဖို့တောက်ဖို့ဖန်ပြီးခဲ့ရပါတယ်အဲ့ဒီကနေပြီးတော့မှကျွန်တော်အိမ်ပြေးပွားကနေပြီးတော့ကျွန်တော်ပြန်ရောက်ပါတယ်ဟိုကျွန်တော်နေကိုပြန်ရောက်ပါပြန်ရောက်တဲ့အခါကျတော့ကျွန်တော်အနေနဲ့စာသင်လို့မတက်တဲ့ကလေးတယောက်အနေနဲ့ဟိုဘလူးမအကြောင်းပြန်တက်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူးကျွန်တော်အတန်းမြင့်ညာအစ်တန်တီပဲနေဘူးပါအဲ့ဒီကနေပြီးတော့မှကျွန်တော်ဆောက်လို့ရည်တယ်တခါအလုပ်ပြန်ဝင်ပါတာဆောက်လို့ရည်ရည်တယ်မှကျွန်တော်အလုပ်ကြံအနေနဲ့ဝင်ပါတယ်ဒါပေမဲ့အဲ့ဒီမှာရှိတဲ့အင်ဂျင်နီယာများကကျွန်တော်သဘောကျပါဘာလို့လဲဆိုတော့ဒီအင်ဂျင်နီယာနဲ့ပတ်သက်တဲ့ဒီတရားရေးပိုင်းဆောက်လို့ရှိရင်အသုံးပြုတဲ့ theory life ကို level တို့ချိန်တဲ့နေရာမှာကျွန်တော်အမတန်ကြွန့်ကျင်ပါတယ်ဒီ theory life တို့ level တို့ဆိုဒီဘက်မှာရှိတဲ့နှမ်းစီလောက်အမှန်နဲ့ဟိုဘက်တရားဟိုမြစ်တစ်ခုကိုကျော်ပြီးတော့ဟိုဘက်ဟိုဘက်မှာတရားထုံးမဲ့ကြိုက်ကြတယ်နှမ်းစီလောက်အမှတ်ကိုမလွဲအောင်ကြည့်ရပါဘူးအဲ့ဒီကလွယ်လို့ရှိရင်တရားကြီးကကိုယုကာယဖြစ်တယ်ပါကျွန်တော်အဲ့ဒါကိုအမတန်ကြွန့်ကျင်ပါအဲ့ဒီတရားကြီးတစ်ခုလုံးအဲ့ဒီ theory life လို့ level ကိုကျွန်တော်ပဲကြည့်ခဲ့ပါတယ်နောက်ဆုံးအဲ့ဒီတရားကြီးကိုဘက်ဒီဘက်ထိုးမှန်ဆိုတဲ့အချိန်မှာခုနှစ်ပေတိတိလွယ်နေပါတယ်ဆန်းတယ်ကျွန်တော်ကအဲ့ဒီဆောက်လို့ရအလုပ်ကလည်းအလုပ်ပြုတ်ခဲ့ပါအဲ့အဲ့ဒီတော့ကျွန်တော်ဥစ္စာပေါ့နော်အနုပညာအဲ့ဒီတော့မှကျွန်တော်အနုပညာအလုပ်လုပ်မှဆိုတော့ရန်ကုန်တက်လာပါတယ်ရန်ကုန်ရောက်တဲ့အခါကျတော့ကျွန်တော်စိတ်ထဲမှာတော့အကူလေးကြီးမှဖတ်တာမှတ်တာတော့အများကြီးရှိနေပါတယ်ရှိနေတော့ကျွန်တော်ရဲ့စိတ်ထဲမှာရန်ကုန်မြို့ကိုစားဟိုရောက်တာနဲ့တော့ကုပညာနဲ့ဆိုလို့ရှိရင်ချက်ချင်းအလုပ်ရမယ်ချက်ချင်းပတ်စံရမယ်ကျွန်တော်အဲ့လိုထင်နေပါတယ်ဒါပေမဲ့ရန်ကုန်မြို့မှာအနုပညာအလုပ်လုပ်ဖို့ဆိုတာကျွန်တော်ထင်တယ်လို့မလွယ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပကြီးရေးတဲ့လူတွေဟုတ်ပကြီးရေးတဲ့ကကြာပကြီးပုံတပုံရေးပြီးတော့မဂ္ဂဇင်တိုက်ကိုပြပါမဂ္ဂဇင်တိုက်ကကြိုက်လို့ရှင်တို့ယူပါတယ်အဲ့ရောက်ယူပြီးတော့မဂ္ဂဇင်ထွက်တဲ့အချိန်တလားကြတော့မှကျွန်တော်တို့ကကျွန်တော်တို့ရဲ့လောက်အားကပကြီးရေးကရပါတယ်အဲ့တော့အဲ့ဒီအတော်တွင်းမှာကျွန်တော်တို့ကအများနဲ့ငတ်တလဲပြက်တလဲပါပဲဘယ်လောက်ကြီးလဲဆိုကျွန်တော်စာအုပ်ဖတ်ပြရလို့ဆိုသိပါတယ်လိမ့်မယ်ကျွန်တော်ကြုံခဲ့ဘူးလားတခါအဲ့လိုမြို့ရမှာပကြီးကားရလို့ရှင်အဆင်ပြေမှာဆိုပြီးတော့ကျွန်တော်တို့ကျွန်တော်နဲ့ကျွန်တော်အကူနဲ့မြို့ရသွားပါတယ်သွားပြီးတော့အခက်မသိတော့အဲ့ဒီနေမှာအဲ့ဒီဒါမလာပါဘူးကျွန်တော်တို့မှပြန်စရာပတ်စံလည်းမရှိပါဘူးကျွန်တော်တို့အဲ့ဒီတော့ဂျိုးကုံမှနေပါပဲဂျိုးကုံထဲမှာအမားတယောက်ကကျွန်တော်တို့ခြံစောက်ပြီးတာပါအဲ့ဒီသူ့ခြံကိုကျွန်တော်တို့စောက်ပြီးတော့နေနေတာပါအဲ့အဲ့ဒီစူးလျာနေဂျိုးကုံကြီးပြန်မို့ဆိုတာဘလူးမှမဖြစ်နိုင်ပါဘူးလမ်းလျှောက်ပြန်လို့ရှင်တော့တညလောက်တော့လမ်းလျှောက်အဲ့တော့ကျွန်တော်တို့အဲ့ဒီမှာမိုးရီကလည်းရွာနေတော့အဲ့လိုပေါ့ဂျို
ကျတော့ဖြက်လာကားကြီးကြည့်ပြီးတော့သူများလိုင်းကားကပြေးပြီးတော့ကားစီးသွားလို့ရှင်တော့ကျွန်တော်အားကြောက်ပါဘူးငါလည်းတစ်ချိန်ချင်းတော့ဒီလိုလိုင်းကားကလည်းပြေးပြီးတော့ကားစီးကျင်လိုက်တာဆိုရင်စိတ်ကူမျိုးပေါ်ဘူးကကျွန်တော်တို့မှာအကားကလည်းမရှိပါဘူးဘလို့ပြန်လို့ပြန်မှလည်းမသိပါဘူးညလည်းဖြည်းဖြည်းနဲ့လာပါညာ9နိုင်လောက်ဖြစ်တဲ့အခါကျတော့ကားတွေလည်းနည်းနည်းပေါ့ပါရှာလာရှာလာကျွန်တော်ကနောက်ဆုံးကျတော့မနေနိုင်တော့ကျွန်တော်အခုကိုစားဒီအတိုင်းဆိုလို့ရှိရင်တော့ပြန်မလို့မလွယ်တော့ဘူးကောနော်ဘလို့လို့ပြန်ရမလဲဆိုငါလဲစဉ်းစားနေတာပဲကွာတော့ဘလို့ပြန်မလဲမဟုတ်စဉ်းစားနေလို့မရဘူးခုခုဆုံးပြန်မှရတယ်အဲ့ဒါကျွန်တော်ကခဏစဉ်းစားအာ okay အကြံရဗာဘလို့အကြံဗာမောမမင်းနဲ့ငါနောက်ငါနောက်လိုက်ခဲ့ okay အဲ့ဒါဂျိုးကုန်တစည်းဂျိုးကုန်ကားတစည်းလာပါကျွန်တော်ကကားပေါ်ပြည့်တက်ပါတယ်ကျွန်တော်လည်းရောက်နောက်မောင်းနောက်နဲ့အနောက်ကပြည့်တက်တယ်ပြည့်တက်တော့အမှစပယ်ယာကားကားတွေလိုက်တောင်းတာပါနော်အာဇဘေးရဇရလူတွေကလည်းတော်တော်မျက်စိလည်နေတယ်။အာခုနတက်လာတဲ့နှစ်ယောက်ကာကပြီးဟိုဟိုဘက်က၄ယောက်တက်လာတယ်။ကာကမပြရသေးဘူး။အဲ့တော့တယောက်မှပြ30ပေါ့။အာတယောက်ပြ30ပေး။ဟောတယောက်တစ်ချက်တယောက်တစ်ချက်ပေး။အာအဲ့လိုမျိုးဝလိုက်ကောက်ရင်လည်းကျွန်တော်တို့ပဲရောက်လာ။ရောက်လာဟုတ်။ခုနတက်လာတဲ့နှစ်ယောက်ကာကမပြရသေးဘူးဆိုတော့ကျွန်တော်အခုကထိလူဒါမြောက်ဥက္ကလာသွားရဲကား။ဂျုကုံနဲ့မြောက်ဥက္ကလာတခြားစီပါဘာမှမဆိုင်ပါဘူးဘာမှမဆိုင်တဲ့လမ်းကိုသွားမေးတာပါမြောက်ကလာသွားတဲ့ကာလစပယ်ကပဲနှမျိုးမြောက်ကလာသွားမှာဒါအင်းစိန်ဂျိုးကုံပဲသွားတဲ့ကာလကျွန်တော်က sorry ကာမှန်စီမီလို့အရှင်းမှတ်တိုင်ဆင်းတယ်တမှတ်တိုင်ရောက်သွားပါမဆိုနောက်ကာတစည်းလာရဲဂျိုးကုံကားပါပဲတိတိနဲ့ပြည့်တက်ပါတယ်ပြီးကားဖို့ရောက်လို့ချင်းဒါစပယ်ယားကာကလာတောင်းလို့ရှင်အဲ့ဒီအတိုင်းပဲကျွန်တော်အကူကမေးပါတယ်ဟဲ့လူမြောက်ကလာသွားတဲ့ကာလအမြအတော်သားလားပါလားဆိုအပြောခံလိုက်တယ် sorry ကမှပြီလို့စစ်တမှတ်တိုင်ဆင်းမယ်နှစ်မှတ်တိုင်ရောက်သွားပါအဲ့လိုလိုနဲ့သွားရင်လည်းလေးမှတ်တိုင်ငါးမှတ်တိုင်လောက်ကြတော့ကျွန်တော်ကရှက်လာတယ်အဲ့လိုမျိုးဆိုလို့ရှင်ဒီပြန်ပတ်လာတဲ့ကာကျွန်တော်တို့လာပြန်မိမှာတေးကြပေါ့အဲ့တော့ကျမြောက်ကလာသွားတဲ့ကာလဆိုကန့်ချခံရမှာအဲ့တော့ကျွန်တော်ကအချိန်နဲ့အဲ့မျိုးသိလို့ရှင်မဖြစ်တော့ဘူးတော့ကျွန်တော်လည်းနည်းနည်းဆက်လာတော့မဟုတ်ကိုစံဒီအစီအစဉ်မကောင်းတော့နော်ပလန်တစ်ခုပြောင်းဘလို့ပြောင်းမလဲမိမကြံစီအာရှိတယ်ကျွန်တော်တွေးတာအစီအစဉ်လေးပဲဗမာအချင်းချင်းပဲဗျာတားတာမရှိပြောစည်းလိုက်စပယ်ကပေးစည်းရဟုတ်မလားအဲ့တော့အဲ့လိုပဲပြောစည်းလိုက်မပြီးဘူးလားဆက်ကျွန်တော်ကကျွန်တော်ကမင်းပြောရလားပြောရအေးမင်းပြောရငါအနောက်ပြုံးပြလားဟောတော့မပြောဘူးပြုံးမဲ့ပြုံးပြတာအဲ့ပြောမယ်ဆိုတော့အကားတစ်စီးလာ BM ကားကြီးပါအဲ့အဲ့ကားပေါ်ကျွန်တော်တို့ကပြည့်တက်ပါပြည့်တက်ပြည့်ကျင်တော့ကျွန်တော်တို့တက်တဲ့ကားမှဟိုပြောစည်းမယ်ဆိုတော့ကားမှမှာစပယ်ယာနဲ့အရှိရလူ၄ယောက်နဲ့စကားများလူ၄ယောက်လည်းမူးပြီးတော့ကားကမပြီးပဲနဲ့ပြီးပြီးပါပြီဆိုတော့ပြောဥဒ္ဒါပေါ်လိန်လာလားအာဒါမှမဟုတ်လို့စပယ်ယာပဲမိတာလားတော့မသိပါဘူးဒါပေမဲ့ရံဖြစ်နေတာတော့အကြီးအကျယ်ပါပဲထိုးလို့ထိုးခင်ပြည့်နေကြပါစပယ်ရတာခမရလေးယောက်တက်လာတယ်ကကျွန်တော်ကြည့်နေတယ်အဲ့တော့လေးယောက်လုံးကာကမပြရဘူးဇဟိုလူလေးယောက်လည်းဟောက်ပြီးပြီလို့ပြီးပြီတဲ့ပြောတာတော့မင်းဘယ်သူမှမလဲဘူးအဲ့စပယ်ရလည်းအဲ့တော့ဒီတကြမ်းနဲ့ကတော့ခမရလည်းစီးပေါ်မပြဘူးကျွန်တော်လည်းစီးပေါ်မပြဘူးဘာညာဆိုတော့ဟိုကောင်းတယ်ဟိုလူကလည်းဟိုတင်းအောင်နဲ့ပတ်သက်တကြက်ဆိုတော့ဘရောပါတရောင်းသားပြီးတဲ့လောက်ပဲရှိတယ်ဆိုတော့စပယ်ရဒေါသထွက်ပြီးတော့အဲ့တရောင်းသားပြီးတဲ့လောက်ခမရတို့ကတို့ကယူသွားဘာညာဆိုတော့ဖြစ်ပြီးတော့ကျွန်တော်တို့ဘယ်လဲခမရတို့အဲ့ဒီလေးတက်ကိုခမရတို့ဟိုကတို့ကပဲသဘောထားလိုက်ပြီဆိုပြီးတော့ကျွန်တော်တို့ပဲလှည့်ပြီးတော့အဲ့ခုနတက်တဲ့နှစ်ယောက်ကားကပြီးတော့ကျွန်တော်ကဘယ်လိုပြောအောင်မှမသိဘူးပုံမထိုးတော့ဘူးအဲ့တော့ကျွန်တော်ကကြောက်ပြီးတော့ဘယ်လိုပြောအောင်မသိအဲ့စပယ်ကအဟောင်းနဲ့မင်းတို့နှစ်ယောက်ပြောနေကားကပြီးတော့ကျွန်တော်တက်တဲ့တကူကျွန်တော်အဲ့ဒီတခါအလှဆုံးပြုံးမှုပါအာအာအာကျွန်တော်စပယ်ယောက်ပြုံးပြတေးချာပြုံးပြပါတို့တေးချာပြုံးပြီးတော့အကိုရဲ့ဟဲ့ပါကိုယ်လေးတို့ပဲညီလေးတို့မှလေအဲစပယ်ကကျွန်တော်တို့ကြောင်မကြည့်နဲ့သူဘာလို့ကောင်းမလဲဆိုတာစဉ်းစားနေပုံရပါကားကားမရှိလို့ကိုရဲ့အဲ့တော့ဒီတခါတော့ပေးစီပါဆိုတော့စပယ်ကဘာရင်ရောက်မင်းဘာပြောတာလဲဘာညာဆိုတော့အဲ့လိုဖြစ်တော့ကျွန်တော်ဟုတ်ပါဘူးကိုရဲ့တကယ်ပြောတာကျွန်တော်ညီကိုညောင်ပါဒီတခါကားကားမပါဘူးနောက်တခါကားကားပါလို့ရှိရင်ကျွန်တော်တို့အကြုံလုံးပေးပါမှာပါစပယ်ကအကြာကြီးကျွန်တော်တို့မိုက်ကြည့်ချင်းသူစိတ်ထဲမှာသူထားရလိုက်ရင်ကောင်းမလားသူထားရလိုက်လို့ဒီဟိုလေးရောက်လဲသူ့ကိုဝင်သမားမှာသူကြောက်ကုန်냐စက်တော့အကြာကြီးကြည့်ပြီးတော့မှသူလည်းပြန်ပြုံးမှအာပြုံးပခုံးလာပို့ပြစီးလေးစီးသွားရတယ်အာကျွန်တော်တက်တက်မှတော်တော်လေးကိုပျော်သွားပါတယ်
အဲ့မဲ့ကျွန်တော်ကိုကျွန်တော်လှည့်ပါတွေ့ရမှာဗမာအချင်းနဲ့တလူပြောစည်းလိုက်ပြီးနေတဲ့ဟာဥစ္စာကျွန်တော်ပြောနေတုံရှိပါသေးတယ်စပယ်ယာထော်ဟဲ့ခဏပေးပြီးသလိုလိုမပေးပြီးသလိုလိုလုံးနေတဲ့လူတွေဟောမှာကြပတ်စမရှိဘူးဆိုဟောဒီနှစ်ယောက်တို့ပြောစည်းလိုက်စပယ်ယာကိုပေးစည်းတယ်ဟောတော့လားမိလေမင်းတို့အကူပေးမစည်းဘူးလားပေးစည်းပါရဲ့ကိုကဒါစပယ်ယာပေးစည်းတယ်ပတ်စမရှိဘူးဆိုမလိန်နဲ့ကြီးလေကြီးလေတော့မပတ်စံပါလားမပါပါဘူးကွာအဲ့တော့အကူကစိတ်မကောင်းဘူးလားဟာစိတ်ကောင်းရတယ်ကွာလိုက်ပြောပါပြောစပယ်ယာသွားတော့သဘောကျလားမသိဘူးသူကမနာတက်လာတဲ့နေ့ဟောအနောက်ပေါက်ပဲသူကာကတာကောက်တယ်မနာတက်လာတာ၄ရက်နော်ကာကလေးတွေတယောက်တစ်ချက်ပဲဒီတစ်ချက်နဲ့ခမရလို့လည်းမစင်ရအောင်ကျွန်တော်လည်းမချမ်းသာဘူးပတ်စံမရှိဘူးဆိုရင်လေဟိုးမကြအဲ့ကြီးလေခေါင်းမောင်းပြလိုက်ကောကောမောပြရတယ်ပြောလားအကောင်လေးတွေမဆောင်မရှိဘူးပေးစည်းတယ်ဗျာအလကားစည်းကွာရတယ်အဲတော့ညီလေးစမေရပါပြည့်ဆိုကျွန်တော်စိတ်ကောင်းဟောပေးရတယ်အချိန်ရပြီလားဟမ်ဟလာရအချိန်ရပြီလားရပါဟောအဲ့လိုမျိုးဖြစ်တဲ့အခါများတော့ကျွန်တော်တို့ကဒါဘုမွေလင်းလင်းပြောပြတာပါဟိုဒါကြီးကိုကို့မှာအစင်မပြေတာများတော့လမ်းစစ်လေးရလို့ရညာကြီးစားလေးပါလေထားတာပါစက်မရှိလို့ရှိတဲ့ကြက်လောက်ပြီးပါအောင်မြူးတယ်သွားခြင်းကိုလှုပ်လှုပ်လို့ရတဲ့လူပါရှာတာပြီးတာသူများကြီးတော့အစင်ပြေပါရဲ့ကျွန်တော်တယောက်ပဲကွက်ပြီးကန်ဆိုးလာပါလားတော့မသိတော့ဆိုးပါညာဘေးကျွန်တော်နဲ့ကျွန်တော်ကိုနှစ်ယောက်ပြန်လာညာဘေးရရမယ်ကွာမောင်အောင်လဲမောင်ကျွန်တော်ကရုပ်ချောပါတော့ကိုစမ်းလာကျွန်တော်လူထားလုံးနဲ့ချောပါကျွန်တော်တယောက်တယောက်အဲ့ဒါနဲ့ကျွန်တော်တို့နှစ်ယောက်ပြန်ပြန်လာတော့အဲ့မှာငါရဲဟိုဈေးထဲမှာငါရောင်းတဲ့ကောင်မလေးနှစ်ယောက်ကဘက်ထရီအိုးလေးပို့လို့ဆိုပြီးအနောက်ကနေလိုက်လိုက်လာတော့အခုစမ်းအောင်တွေ့တဲ့ခါကျတော့ဟဲ့တဲ့ကိုစမ်းကြီးတော့သူတို့ကမြလွင်မိုးတွေ့ရတဲ့အတိုင်းကျွန်တော်အခုတွေ့ရအပြိုအိုးသားသူကအဲ့ဒါကိုဆိုင်ကြီးတယ်။ဘာညာလုံနေကျွန်တော်အကူကလည်းမယုံမယွာဖြစ်ပြ။ညောင်မောင်းကြီး။အနောက်မှာတော့ကောင်းမလေးနှစ်ယောက်ပါလာ။မင်းတယောက်ပြောငါတယောက်ပြောပြောမလား။သူကကိုကလည်းကြည့်တော့မူးကလည်းမူးနေတော့အေးဘာပဲဖြစ်ပြောမလား။မပြောရဘူးပြောရတယ်။ဆာအဲ့ဒါကိုစားဟိုဘယ်ဒီအိုးလေးတစ်ဖက်ကိုသားဆွဲပြတော့အဲ့ဒါငါတို့ပဲသွားဘယ်ဒီအိုးကိုပို့လာတယ်ငါလိုက်ပို့ပြီမယ်ဆိုပြီးတော့သူကနည်းနည်းချောတဲ့ကောင်းမလေးတယောက်ကိုခေါ်သွားတယ်။ဘယ်ဒီအိုးဆိုင်ကိုပေါ့နော်။သူတို့ကပြဿနာမရှိပြီမဲ့ကျွန်တော်ကတော့ပြဿနာလားရှိကျွန်တော်နဲ့ကြံငယ်တဲ့ကောင်မလေးကထောက်အော်ပါလေဟဲ့ကိုကမဘာလို့ ਆ လဲဟမ်ဘာဖြစ်လို့လဲသူကတော့ကိုဆန်းခေါ်ဝါးကြီးငါကြမှာခုနကဦးရှိဦးနဲ့ထားခဲ့ဟောခုနကဦးရှိဦးဆိုတော့ဘသူလဲဆိုတော့ကျွန်တော်အဲ့ကိုကလည်းမပြည့်ပြည့်အောင်ဇီယောအောင်ပါဘောနော်ဟဲ့ခုနကဦးရှိဦးမဟုတ်ဘူးအဲ့ဒီကောင်ကငါအကူငါအမေးပိုက်တယ်ငါမကြည့်နဲ့လို့အချင်းကန်ချလိုက်လို့ဒီကောင်အရင်ထွက်သွားတဲ့ကောင်ဒါအမလူကြီးဦးနဲ့ကိုဆန်းပဲပြန်ခေါ်ပြီးတယ်။ပါလေတဲ့ဒီကောင်မတသက်လူပါဝါတော့။သူ့ကြတော့ကိုဆန်းခေါ်ပြီးတော့ငါကြောင့်မှအဖိုးကြီးနဲ့ထားခဲ့လို့ရမလားဒီပါဖြစ်အောင်။ဖြစ်တော့ကျွန်တော်ကလည်းအဲ့တော့မပြစ်ပြစ်အောင်စီယုံအောင်စီယုံရတော့မှာ။အဲ့နဲ့စာရေးစရာပြင်မဲ့ကောင်ကလည်းဖြစ်နေတော့ကျွန်တော်သူ့ကိုပြောပြအောင်။ဟောဒီညနေခင်းမှာလို့မင်းအလှကိုမြင်လိုက်ရတာ။ကလီယိုပက်ထရာကိုကိုက်ခဲ့တဲ့မွေစိတ်ကိုစိတ်တင်စေပါတယ်။ကောင်မလေးကကျွန်တော်ကြောင်မိကြီး။ဘာပြောလို့ပြောမှမသိဘူး။ကျွန်တော်လည်းပါမှမသိဘူး။မင်းရဲ့နင်းစီအောင်ပါပြင်းလေးမှာဟောဒီလေးပြေလေးပြတ်တက်အမှန်တော့မဲတုံးနေတာကဒါမဲ့ဟိုမင်းရဲ့မကြကြအောင်ပြောပြရမယ်ပြောရမယ်ဆိုတော့နင်းစီအောင်ပါပြင်းလေးပါလုံးခဲ့တော့နင်းစီအောင်ပါပြင်းလေးမှာအခုလိုလေးပြေလေးနှင်းလေးတွေပြတ်တက်သွားတော့ကိုမနာလို့ပါတော့ကမလေးကကျွန်တော်အကြာကြီးကြောက်ကြီးကြီးအမှန်တော့သူကျွန်တော်တော်တော်ကြွေးနေတဲ့သဘောပါပဲအဲ့နှခေါလောက်မှာအချင်းနေရတော့တော်တော်ကောင်းတယ်ကျွန်တော်ကလည်းအမတန်လေရှားပါပဲအဲ့နှခွန်ပြော်ကြီးဘာဆက်ပြောမှမသိဘူးအဲ့နဲ့ဟိုကြည့်ဒီကြည့်နေကြည့်ရောအဲ့တိပင်းပေါ်မှာငှက်လေးနှစ်ကောင်လာဆော့အောင်လားလာနားလားလာပြီးတော့ကျွန်တော်သူ့ကြည့်ပြစ်နိုင်လို့ရှိရင်ဟောဒီညကင်မှာဒီတိပင်းပေါ်ကငှက်ကလေးနှစ်ကောင်လုံးမင်းနဲ့ငါနဲ့ပြောပါချင်းလိုက်တာကောင်းမလေးကျွန်တော်ကြည့်ပြီးတော့တိပင်းပေါ်ကငှက်ကြည့်ပြီးတော့ကျွန်တော်ကြည့်ပြီးတော့တိပင်းပေါ်ကငှက်ကြည့်ဟဲ့နင်းနင်းဘာလူဘာဝါလားဘာလူဘာဝါလို့နင်းပြန်ဆက်နင်းပြန်ကြည့်ရငါခုပါချလိုက်မှာကျွန်တော်ပြတော့ငှက်အကောင်သူကြည့်တော့မှတကောင်အမောက်တကောင်စိတ်ပြီးထဆက်ဆော့တာအဲ့လိုပြောပါချင်းတော့ကောင်မကျွန်တော်ပါချမယ်လို့တော့
ရုပ်မခိုင်တာပြောပါတယ်ကျွန်တော်ဘလူးရုပ်ရှင်ကားယုံတင်တော့ဘလူးဆိုကျွန်တော်ရဲ့နာမည်အကြီးဆုံးကားပါပဲဝတ္ထုလည်းနာမည်ကြီးရဲ့ဘေလူးဝါလို့ကဘာယုံအဆိုးဆုံးမင်းသားကိုလည်းကျွန်တော်တို့ကောင်းဆောင်မင်းသားဖြစ်အောင်တင်ခဲ့တာဆိုတော့ကျွန်တော်ကဘလူးရုပ်ရှင်ရိုက်တော့ကျွန်တော်ခတ်တိဒီနဲ့အဲဝါရှိရှိပါဓာတ်ပုံတွေရိုက်ပေါ့နော်မင်းသားတွေကလည်းအများကြီးလာကြည့်ကြတော့မင်းသားတွေလာကြည့်လို့ရှင်တော့ပရိသတ်တွေကပြီးတဲ့အတိုင်းဟဲဦးကျော်သူကြီးတော့တွေပါလေပေါ့နော်ဟာကိုလင်မွေးကြီးတော့ဘေလူးဝါတော့ဘေလူးဝါလေးကချစ်စရာလေးပါလို့ကျွန်တော်ကဝါရှိရှိမှကျွန်တော်ဝါရှိပေါ့နော်အဲဒီရှိမှကျွန်တော်ဓာတ်ပုံတွေမှာရိုက်ရိုက်ခါရက်ခံနေတဲ့အချိန်မှာအတော်ကြီးတယောက်အသာလေးကမကိုတီုံနဲ့ကကလည်းဒီတော်ကြီးပါလေကိုနဲ့ပဲဓာတ်ပုံတွေ့ရိုက်ချင်မှာပါလားပေါ့နော်ဟိုကကြည့်တော်တော်လေးကြတော့မှကျွန်တော်နာလကကအကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီဘာလို့ဒါလဲခင်ဗျာဟောကိုလည်းဘာပြောမှမသိကိုဇက်ကလည်းလာကြည့်သေးတယ်အကြီးတော်အကြီးတော်နဲ့နာမည်ကြီးနေတာကြာပြီဘာလို့ဒါလဲကိုကဘာပြောမှမသိအဲ့နဲ့ရွှဲပြီးတော့နိုင်ပြင်းတာပဲအဲ့တော့မအဲ့တော်ကြီးမျက်လုံးအရှောင်လက်သွားတော့ကြာလို့ရတယ်ကြီးတော်နိုင်ပြင်းဆိုင်နာမည်ကြီးရဲ့နိုင်ပြဲလာပြင်းဦးမယ်ဒါလည်းကတော့အတူတူပြောပါမယ်။အဲဒီမှာကျွန်တော်တို့ဟိုစားပေါ့ပကြီးဒီဇိုင်းလုပ်တယ်ပကြီးဒီဇိုင်းကိုအရင်စားလုပ်တာနော်ပကြီးဒီဇိုင်းလုပ်တဲ့နေရာမှာလည်းကျွန်တော်အလုပ်ပြုတ်ခဲ့ပါတယ်။အလုပ်ပြုတ်ရခြင်းအကြောင်းအရာတော့ဘာမှမဟုတ်ပါဘူးကျွန်တော်တို့ကအရှင်တော်အခုလိုကွန်ပျူတာနဲ့လုပ်တဲ့ခင်မဟုတ်လက်နက်ကစားရတယ်။လက်နက်ကရတဲ့ခါကျတော့ကျွန်တော်အများဆုံးဟိုတမျက်နှာအောင်20ရပါတယ်ကျွန်တော်တို့ကတနေ့ကို10မျက်နှာလောက်ကတ်မှာခမင်းစာဖို့အဆင်ပြေတဲ့အနေထားကိုရှိပါအဲ့တော့ကျွန်တော်တို့ကတနေ့ကိုဇာမျက်နှာ20လောက်ကိုဟိုဝယုံသုံးကနဲ့ကတ်တာကျွန်တော်တို့လုပ်တဲ့ဟာတွေကလည်းမှုကင်းစာအုပ်တို့ဖျားစာအုပ်တို့အဲ့ဒါမျိုးရောနေတာရောနေတော့ကျွန်တော်ကအဲ့ဒီဟာကိုစာမှားကတ်မိပါတယ်မှုကင်းနဲ့ဒီဖျားစာအုပ်တွေကိုကျွန်တော်မှားပြီးတော့ရောကတ်မိတာမဂ္ဂဇင်းထဲမှာပါလာပါလာတော့ဘလို့ဖြစ်သွားလဲဆိုတော့ပြာရှင်ကိုယ်တော်မြတ်ကားတဲ့နောက်လိုက်နောက်ပါအချွေရန်900နဲ့အတူတဝတိပြည်ကနေကောင်းကင်ကြီးကကြွားတော်မလို့ကြီးတဲ့အဲနောက်တပိုက်လည်းကြောင်းခိတ်ကောင်မပြင်းနဲ့မင်းတို့ဒီလမ်းလာမယ်သိလို့ငါစောင့်တယ်ကွာဆိုလက်တိတ်ခတ်ပြီးစာပလင်းနှင်းမောင်းဖမ်းလိုက်တယ်ကျွန်တော်လုံးမှာပဲဖရားလည်းဖမ်းခံလိုက်ရတယ်ဟုတ်ကြောင်းတော့ဟုတ်အဲ့နဲ့အဲ့လိုဖြစ်သွားတဲ့အခါကျတော့ကျွန်တော်အလုပ်ပြုတ်ခဲ့ပါတယ်ဟုတ်ပါကျွန်တော်အလုပ်ဒီပါအစီအစဉ်ပြည်တဲ့အခါကျတော့နေတွေပဲပြန်တော့ဘောနော်ကျွန်တော်ကြီးမိတွေပါတယ်အိမ်ပြန်တော့အိမ်ပြန်လို့ချင်းကြီးမိတွေကပြောတယ်နေအလုပ်ဖြစ်နေတာအရက်တွေပါတောက်ဘူးဓမ္မလားအရက်တောက်လို့ရှင်တော့အလုပ်အမှားများတော့ဆိုတော့ကျွန်တော်ကလည်းဟိုဇာကြီးဆရာလည်းဖြစ်လာတော့စကားအတက်ပဲကြီးမိကပြောတော့သူရမေရီယာပြန်တော့ဗာကျူးလွန်ဂျန်နက်ကန်လေးပါသူ့အလုပ်လို့ကျိုးသွားတယ်ဘောနော်အဲ့နဲ့ကိုကလည်းစကားနည်းနည်းတက်တော့ကြည်မီစင်သာဦးဒူရမေရီယာကန်တဘာကျူးလွန်ဂျန်လေးကန်လေးပါသူ့အလိုလိုလုံသွားတာစဉ်းစားကြည့်လေအရက်မူပြီးသူများလိမ်မို့မပြောနဲ့ကို့ရှာတော့ကိုမကမ်းမိအောင်မနေကြိုးစားနဲ့သူများပြည့်စီခိုးဖို့ပြောနဲ့ကို့အိတ်တယ်ဘယ်ကောင်မှလို့မဝါမှမသိဘူးသူများအသက်သက်ဖို့မပြောနဲ့ကို့အဖို့မြောင်းနဲ့လိမ်မသိအောင်လည်းမနေကြိုးစားနဲ့သူများသားမယားပြစ်မှာဘူးတော့ငွေတွေနိုင်ငံခြားမှာအိန္ဒိယမှာလည်းမသိဖြစ်တဲ့အရက်မူပြီးတော့ပန်းညံ့နဲ့ဝင်ဝင်အိတ်တာမကုတ်ဖိနေမှုဝင်လို့ဝင်မှန်းတော့မသိဘူးဒါမှကြီးမင်းလည်းမရပါတော့ဘူးဟိုသားဘောအရက်လူဘောအနေမှာအနေရဖျားတကူကြီးဖျားစီတက်ပြီးတော့ကဲငါဆိုတဲ့တိုင်လိုက်ဆိုဒါပဲနားလိုက်ဆိုကျွန်တော်ဇောကြည့်ပြီးသူကျွန်တော်ဇောကြည့်ပြီးသူဒီဒီရက်ကိုရတပန်လူတွေမှနေဖျားရတပန်လူတွေမှနေဖျားတော့လူလိုက်အောင်ရန်ကုန်ပြန်တက်လာတငယ်ချင်းနဲ့တွေ့တော့သူတို့ဆွဲတော့ကိုကမနေနိုင်ပြန်တောက်ချင်တယ်ဘလို့လောအောင်မှမသိနာနဲ့တကူကြီးဖះအောင်ပြန်သွားတယ်အရှင်ဘုရားသူရောယောဟာဖះမှာတော့လူခဲ့ပါတယ်ဘုရားအခုမနေနိုင်လို့ပြန်တောက်ပါတော့မယ်ဘုရားအဲ့တော့ဘုရားအချင်းချင်းသာပြောလိုက်ပါတော့ဘုရားဘုရားအချင်းချင်းပြောတော့ကိုရင်းနှီးပါတယ်ဘုရားဆိုတော့အခုကျွန်တော်ပြောခဲ့တာဒါအချိန်မရလို့ကျွန်တော်အချင်းချင်းပြောပြတာပါကျွန်တော်စပြီးတော့ပြောခဲ့တဲ့ဟာ
အလုံးမှန်သမျှကျွန်တော်ကြုံခဲ့ရတဲ့ဒုက္ခတွေပါပဲကျွန်တော်အခုပြောသွားတဲ့အထက်မှာကျွန်တော်အဆင်ပြေသွားတဲ့ဟာဆိုတာတခုမှမပါပါဘူးဟိုငွေကလေးကနေကြောင်းနေတဲ့အရွယ်လူလက်အရွယ်အိမ်ကထွက်ပြေးတဲ့အရွယ်ကအချိန်အထိကိုကျွန်တော်တို့မှအဆင်မပြေတဲ့ဟာအများကြီးရှိပါတယ်အရာတွေအလုံးကဒုက္ခလို့လူတွေသိကြပါတယ်ဒါပေမဲ့ဒုက္ခကိုဂုရုလို့ကျွန်တော်ပြန်ပြောတဲ့အခါမှာရည်စရာဖြစ်လာတာဒါနောက်တစ်ချိန်မှဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ဟာတာဖြစ်လာပါတယ်အဲ့တော့လူဘဝမှာခံစားတတ်တဲ့လူတို့အတွက်ကတော့အလွမ်းသက်ဖြစ်ပါတယ်တိတော့တဲ့လူတွေအတွက်တော့ကြီးစရာကောင်းတဲ့ဇာတ်လမ်းတစ်ခုပါပဲလူတိုင်းကကိုယ်ဘဝကိုကိုယ်တအားခံစားပြီးတော့အလွမ်းသက်လုပ်တတ်ကြပါတယ်အဲ့တော့ကိုယ်ဘဝလွမ်းစရာကောင်းတယ်အမှန်ပြန်တွေးကြည့်ပါပြန်ပြီးတော့ကျွန်တော်လိုပဲပြန်စဉ်းစားကြည့်တာဒါနောက်တစ်ချိန်မှဟာတာဖြစ်လာပါတယ်ဥပမာဆိုကြပါတော့ကျွန်တော်ငယ်စဉ်တော့ခေါင်းပေါက်မှုပါတယ်လူတိုင်းလည်းခေါင်းပေါက်မှုကြပါလိမ့်မယ်ခေါင်းပေါက်တဲ့အချိန်မှာသွေးတွေထွက်ပါလိမ့်မယ်နာကျင်လို့ငိုကောင်းမှုခဲ့ဥပါလိမ့်မယ်ဒါပေမဲ့အသက်အရွယ်ကြီးရင်လာတဲ့အခါမှာအဲ့ဒီခေါင်းပေါက်တဲ့ဟာငယ်စဉ်တော့လို့သွေးလည်းမထွက်တော့ပါဘူးနာကျင်မှုလည်းမရှိတော့ပါဘူးဒါပေမဲ့အမားရုပ်အနေနဲ့အချိန်ကြပါလိမ့်မယ်ဆိုတော့အဲ့ဒီအမားရုပ်ကိုစမ်းပြီးတော့ငယ်စဉ်ကကိုသွေးထွက်လို့နာကျင်လို့ငိုခဲရတာကိုတွေးပြီးတော့ပြန်ပြီးတော့ငိုကြမှာဒါမှမဟုတ်လို့ကျင်အဲ့ဒီအမားရုပ်လေးကိုစမ်းပြီးတော့နာငယ်ငယ်ကခေါင်းပေါက်မှုကိုယ်ရဲ့ဘလားဆိုတဲ့စိတ်ကူးမျိုးနဲ့ပြုံးမိမှာလားနောက်ပြီးတော့ကျွန်တော်တို့ပမာလူမျိုးများလောကရန်တရားကိုဒိုင်းနှမျိုးနဲ့ကာကွယ်တတ်ပါတယ်တဲ့တစ်မျိုးကတော့ကိုကိုရဘာသာတရားဖြစ်ပြီးတော့တမျိုးကတော့ဟာတာပညာပါဟာတာပညာဆိုတော့ခုနကျွန်တော်ပြောတဲ့အတိုင်းပါပဲအားလုံးတွေးတော့ပြီးတော့ခုဖြစ်နေတဲ့ဒုက္ခနောက်တစ်ချိန်မှဖြစ်မဲ့ဟာတာပါလို့စဉ်းစားစဉ်းကျင်သိခြင်းနဲ့ကျွန်တော်ပြောတာကိုဒီကုန်ချက်ပါတယ်ကျေးဇူးတင်ပါတယ်ဒုက္ခဆိုတာနောက်တစ်ချိန်ဖြစ်လာမယ်ဟာတာပါခေါင်းစဉ်ဖြင့်ဟောပြောပေးပါသောစာရေးဆရာအကြီးတော်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ကံသာစီစဉ်ရာမိဘများမိ мян ချင်းနှင့်ပြန်လည်ထင်ရှားရန်ဖြစ်ပါတယ်ရှင်။ဝန်ထမ်းများမှမိဘများမိ мян ပေးပါရန်ထင်ရှားအပ်ပါတယ်ရှင်။မီးစရာမရှိဘူး
ါဒါမဲ့ဒုက္ခဖြစ်နေတဲ့အချိန်မှာဘလို့စိတ်ကူဘလို့အတွေ့မျိုးထားအောင်လဲဖြစ်ကြပြစ်စီပုံမှာလေကောင်းပါရဲ့မိကောလူရရဘလို့ပဲဖြစ်ရုပ်တရက်ဖြစ်လာတဲ့အချိန်မှာသတိလက်လို့ဖြစ်တတ်ပါလားအားလုံးပါကဲဆိုကြပါတော့ကိုယ့်အနောက်ကနေအနက်နဲ့လိုက်ပြစ်နေပါတယ်ဆိုမှဘာလို့နောက်တစ်ချိန်ဘလို့လုံးတူနေနိုင်မှာနောက်တစ်ချိန်ဖြစ်လာမယ်ဟာတပါဆိုတာနောက်မှဖြစ်မှာဆိုတော့ဤကိုလလို့စေမှာကိုအရင်သိမှာလေဆိုတော့အဲ့လိုဒုက္ခဖြစ်နေတဲ့အချိန်မျိုးမှာတော့ဟိုခုနကတော့ပြောလို့လူရီယာတတိလွတ်တက်ပါတယ်အဲ့တော့ဟိုအဲ့လိုဖြစ်နေတယ်ဖြစ်ခဲ့လို့ရှင်တော့ခဏလေးတော့စဉ်းစားပေးပါအကောင်းဆုံးအနေထားတော့လေတကယ်ဒုက္ခဖြစ်နေတဲ့အချိန်မှာတော့ခဏလေးတော့စဉ်းစားပေးပါခုနကကျွန်တော်ပြောသလိုတနက်နဲ့ပြင့်တယ်လို့ရန်တမ်းပြီးထွက်ပြေးနေမှာစားခဏလေးတော့စဉ်းစားကြည့်လို့ရမှာပါခဏလေးတော့စဉ်းစားပေးပါအဲ့တော့ကြာလို့ရှင်ကိုယ့်ရဲ့ထပ်ပေါက်တစ်ခုခုမြင်ပါလိမ့်မယ်အဒုက္ခတွေရတဲ့ဆရာပြောလို့ဟာတမဖြစ်ပဲဒုက္ခတွေဒီမှာပဲဝဲလဲ့နေရင်ကျွန်တော်တို့ဘယ်လိုရင်ဆိုင်မလဲတဲ့ကျွန်တော်ပြောသလိုပေါ့နော်ဟိုဒီဟာကစိုးစားပေါ့လူတွေမှာတင်ပြဖို့နှစ်မျိုးရှိတယ်ဥမာဟောဂျပန်ကမိခဲ့တဲ့ကျွန်တော်အဖေဦးလေးတွေအဖိုးတွေပေါ့နော်အဲ့လိုမျိုးတွေရစားအာထားလိုက်ပေါ့အာဒါလည်းကျွေးကြီးနှစ်ကောင်နဲ့ပုံလိုက်ကြတာကွာအာတယောက်ကတော့ဟိုမှာတော့ကြည့်အောင်ဟိုဟိုပုစုပစရိဖြစ်နေတာအရောအသက်လူကြီးရအဲ့လိုမျိုးပေါ့အာအဲ့လိုမျိုးပြောတဲ့လူရှိတယ်နောက်တမျိုးပြောတာတော့အာငါ့ဘာကွာပြေးလိုက်ရတာလုံကြီးတောင်ဘာဘာအဲ့တော့အဖြစ်အပျက်ကိုပြန်တွေးကြည့်ရီအောင်ရီရလေဆိုတဲ့လူလည်းရှိပါတာကိုကဒီဒုက္ခကိုဟိုဝဲလဲ့အောင်လုံနေတာကိုကကိုပဲလုံနေတာလေသူများလုံနေတာမဟုတ်ပါဘူးကိုကကိုဟိုပြန်ပြီးတော့ဒါအိဒုက္ခဖြစ်နေလို့ရှင်တော့တခြားနည်းနဲ့ပြန်ဖလှည့်ပြီးတော့စဉ်းစားလို့ရပါတယ်အကွာဒုက္ခရတော့တွင်မှာပဲဝဲလဲ့နေတယ်လို့ထင်လို့ရှင်အဲ့ဒီဒုက္ခတွေကဘယ်လိုမှထွက်လို့ရမှာမဟုတ်ပါဘူးလောကန်တရားကိုဒိုင်းနှမျိုးနဲ့ကကွယ်ရမှာကိုကွယ်ရပါတာတရားနဲ့ကကွယ်မယ်ဆိုရင်ထိရောက်မှာလားလေဟာတာနဲ့ကကွယ်မယ်ဆိုထိရောက်မှာလားဒါတော့ကိုတန်တန်ပဲတချို့ကြတော့ကျွန်တော်တို့ကြတော့ဟိုဘာသာတရားနည်းနဲ့ဆိုလို့ရှိရင်ကျွန်တော်အသက်ငယ်ပါသေးတယ်ဒီဟာတော့တချို့ဆိုလို့ရှိရင်ခလုတ်ထိလို့ရှိရင်ဖျားကြီးဆိုတဲ့ဟာမျိုးလဲတတ်တတ်တာပဲလေအဲ့ဒီတော့သူတို့ကသူတို့ရဲ့ကိုကွယ်ရဟိုသူတို့ရဲ့ကကွယ်ရကတော့ဘာသာတရားဖြစ်နေတော့ကျွန်တော်တို့ကြတော့ဟိုလူငယ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့အနေနဲ့ကတော့ဟိုအရာဟိုကိုပြတ်တဲ့နဲ့ဖြတ်တန်သွားတဲ့လမ်းတိုင်းကိုပြပြရှင်ရှင်နဲ့ပဲဖြတ်တန်နေတဲ့အတွက်ကျွန်တော်တို့ကတော့ဟာသားနဲ့ကဆိုတော့ဒါမဲ့အမေကိုယ့်ကိုရွေးချယ်ကြည့်ပေါ့နော်ဖခင်ဆုတောင်းကြည့်လာပေါ့အာကျွန်တော်တို့ဒီပြပြရှင်ရှင်နေတာဘုထီရောက်လာပေါ့နော်အဲအဲ့နှစ်ခုတော့ကိုယ့်ကိုစဉ်းစားကြည့်ကြပါဒီလိုမိခွန်းနဲ့အမှန်တော့ကျွန်တော်လည်းမလိုက်ပါဘူးကျွန်တော်လည်းဟိုတော်တော်လေးကိုတပါရင်နဲ့ဟွာတပါရင်နဲ့လူတွေနဲ့မှပို့ပြီးတော့လိုက်မှာဒါပေမဲ့ကျွန်တော်တိတလောက်တော့ဖြည့်သွားပြီပါမှာဟာတာဝတ္ထုတွေကိုအဓိကရည်ရဇာကြီးဆရာပြောနေတယ်အပြင်မှာကိုဦးတွေရဲ့ဇက်ကောင်တို့လို့ပြောရှင်းနေနိုင်လားတဲ့ဟာတာဝတ္ထုရည်ရလူတယောက်ကအာကျွန်တော်စာဦးတွေတာရည်ရကျွန်တော်မရည်ရဘူးဒါကြောက်လေဆိုတာသူများရည်အောင်လုပ်ဖို့ဆိုတာစိတ်ဖြည့်စင်မှုအများကြီးပုံများပါဥပမာရည်အာလူတယောက်ကိုပဲဟိုရည်စရာရည်စရာတစ်ခုပြောပြပါအဲ့ဒီအဲ့ဒီလူရည်အောင်လုပ်ဖို့ဆိုတာဒီရုံမြင့်မြေတန်ကြာကြီးထိုင်ပြောနေတော့ခက်ပါဆိုတာဇာနဲ့ရည်ရတာပို့ပြီးတော့စိတ်ဖြည့်စင်မှုပုံများပါကျွန်တော်တို့စဉ်းစားဖို့နှစ်ဆင့်ရှိပါတယ်တခုကတော့အဖြစ်မှန်အတိုင်းကိုအရင်ကြည့်ပါပြီးတော့မှကျွန်တော်တို့ဟာသားအမြင်နဲ့တစ်ခါပြန်ကြည့်တယ်။ပညာရေးသလိုရေးရိုးရေးစင်အတိုင်းတစ်ခါတည်းရေးလို့ရတဲ့ပညာမျိုးမဟုတ်ပါဘူး။ဟာသားကအခက်ဆုံးပညာပါပဲ။အရှင်တော်ဒီအထာရသက်ဆက်ရှိရတဲ့မှာဟာသားပညာပါပါတယ်။ဆိုတော့ကျွန်တော်တို့ကဘယ်အရာကိုမဆိုနှစ်ခါပြန်ကြည့်ရပါနှစ်ခုပြန်စဉ်းစားပါတွေးတွေးဖို့နှစ်ဆင့်ဖြစ်နေတာပါနော်။ဖြစ်နေတော့စိတ်ဖြည့်စင်မှုပုံများပါတယ်။လူတွေရမောပြောက်ရှာအောင်ရည်တဲ့ညှိထားတဲ့ကိုယ့်ရဲ့ဝတ္ထုတစ်ပုဒ်က
ူတွေရဲ့စိတ်ကိုဘယ်လောက်ထိဆဲဆောင်နိုင်မလဲလို့ထင်ဟာဟာသာဆိုတာတော့ကျွန်တော်မြင်တာတော့ကောင်းသောစကားကိုဆိုခြင်းပါပါကောင်းသောစကားကိုဆိုတဲ့အခါမှာမကြိုက်တဲ့လူရှားပါမကြိုက်တဲ့လူကိုယ်စကားကောင်းကောင်းပြောရဲဆိုဘာလို့မဆိုကြိုက်ကြတာကြီးပါပဲအဲ့တော့လူတွေရဲ့စိတ်ကိုဘယ်လောက်ထိဆဲဆောင်နိုင်လဲဆိုတော့ဟာသာပညာကိုတက်လို့ရှိရင်90ရာဘဝမှာ90ရာကနေအောင်မြင်တယ်လို့ဆိုပါတယ်ကျွန်တော်ကိုကျွန်တော်ပြောရတော့မဟုတ်ပါဘူးကျွန်တော်တော့မအောင်မြင်ပါဘူးအဲ့ဒါမျိုးသူတို့ဆိုယူရှိပါတယ်ဟာသာကိုနားလည်လို့ရှိရင်လူဘဝကို90ရာကနေအောင်မြင်တယ်လို့ပြောကြပါတယ်ဟာသာဆိုတာလူတွေစိတ်ပျော်ရှင်အောင်ကြီးရတဲ့အတွက်အဲ့ဒီဝတ္ထုတွေကိုရေးတဲ့အခါမှာစိတ်ကူနဲ့ဖန်တီးကြီးတာလားဒါမို့လက်တွေ့မြင်ရတွေ့ရအဲ့ဒါကိုအခြေခံပြီးကြီးတာလားစာရေးဆိုတာစာရေးဆိုတာကိုယ်ပတ်ဝန်းကျင်အတွင်းအကျုံ90ရာခိုင်နှုန်းရှိပါတယ်အဲ့ဒါပြီးတော့မှပြန်ပြီးတော့စဉ်းစားတာ100ရာခိုင်နှုန်းရှိပါတယ်ပြန်ပြီးတော့စဉ်းစားပြီးဇက်လန်စဉ်းစား100ရာခိုင်နှုန်းရှိပါတယ်တကယ်တမ်းချကြည့်ရင်100ရာခိုင်နှုန်းပဲရှိပါတယ်အဲ့တော့ငါတော့ပြင်တော့ကိုယ်ပတ်ဝန်းကျင်မှာမြင်နေတွေ့နေရတာကိုအရင်လေ့လာတာပါပြီးတော့ခေါင်းထဲမှာစဉ်းဇက်လန်စဉ်းစားပြီးတော့မှဒီဟာကိုအစဉ်ပြေပြီးဆိုတော့မှချကြည့်တာကျွန်တော်တို့ဖွဲ့ရဒုက္ခကိုဟာသအဖြစ်ခံစားတတ်ပေမဲ့ဒီခံစားချက်ကိုတဝန်ကျင်ရလူတို့ကအမြင်ဆုံးဆောင်းရုံပါတယ်ဒီလိုပြုမှုမျိုးဆရာဘလူဝေဘန်သုံးတယ်တချို့တွေကြတော့လေဟိုဆိုပါတော့ဟာသဆိုရေးဆရာတည်းတယောက်ကပြောဘူးတယ် तू ကငငယ်တော့အမတန်လေးကိုပို့စစ်ချမ်းနေတတ်တော့ဗောနော်သူများတွေကိုသူ့အနေနဲ့ရည်ရတဲ့ဟာသတွေရှောက်လုပ်တယ်ဥမာသူများသူများလုံရည်နဲ့ထိုင်ကုန်နဲ့ချီရတတ်တာမျိုးပေါ့နော်။နောက်ပြီးတော့သူများရဲ့လွယ်အိတ်နဲ့အဲ့လိုထိုင်ကုန်နဲ့ချီရတတ်တာမျိုး။ကိုယ်တော်တော်ကြီးစရာဖြစ်တာပေါ့နော်။ကျန်တမ်းမဲ့ကျန်တဲ့လူအတွက်အနှောက်အယှက်ဖြစ်စီတာမျိုးလည်းရှိတယ်။အားမျိုးတွေကိုတော့ရှောင်ကျင်တင်တာပေါ့။ဘာလို့လဲဆိုတော့အဲ့ဒီကျုပ်ကအဲ့ဒီဟာသာကိုယ်အတွက်ပဲဖြစ်တာလေ။ကိုယ်ပတ်စင်းနဲ့အတွက်ပဲဖြစ်တဲ့အတွက်သူများရဲ့အမြင်မှာအနှောက်အယှက်ဖြစ်နေတာ။ဆိုတော့ဟိုအလူကံတစ်ခုပဲဆိုတော့လော်စပီကာနဲ့အော်ရလူကတော့သူကအလူတိုင်းကိုတရားဓမ္မအကြောင်းပြောပြလို့ပြောပြရတယ်။အလုံးကသူတရားဓမ္မကနာခံနေရတယ်လို့ထင်တယ်။ဒါပေမဲ့ဖုံးဝင်ကြအနှောက်အယှက်ဖြစ်တယ်လေ။အဲဒီလော်စပီကာကသူပြောနေတဲ့စကားကြောင့်။ဆိုတော့ဒီဟာသားကိုလည်းဟိုဖန်တီးတဲ့အခါမှာကိုတယောက်တည်းကြီးရဖို့တော့နဲ့စားလို့ရှိရင်အများပြောချင်တဲ့ဟာပိုကောင်းတာပေါ့နော်ဆရာကြီးတော်ရဲ့ဘဝတစ်သက်လုံးလက်ကင်ထားတဲ့ဆောင်ပုဒ်ဒါတော့ခုနကလည်းကျွန်တော်ပြောခဲ့ပြီပါပြီကျွန်တော်ဒုက္ခဆိုတာနောက်တစ်ချိန်မှဖြစ်လာမယ်ဟာတာလို့ကျွန်တော်ထင်တယ်နောက်ပြောကျွန်တော်တကယ်ယုံကြည်တာကတော့ကောင်းတာလို့ကောင်းတာဖြစ်မယ်လို့ပဲယုံကြည်တယ်လူတိုင်းမှာပြောချင်စရာအမှတ်တရတွေရှိခဲ့ကြပါတယ်လူတိုင်းရဲ့ပြောချင်စရာအမှတ်တရတွေမှာအခုဘဝမှာရှိခဲ့တဲ့ပြောချင်စရာအမှတ်တရတစ်ခုကိုပြောပြပေးပါပြောချင်စရာအမှတ်တရတွေကတော့အများကြီးပါကျွန်တော်မှတ်မှတ်ရရပြောဘူးတာကတော့ငါလည်းတတိယအချိန်တက်တဲ့အခေါက်တင်ချပြေလိုက်တာမှတ်မှတ်ရတာကျွန်တော်ဘဝမှာပြောဆုံးကျွန်တော်ကဏ္ဍမှတ်လို့မရဘူး။ကဏ္ဍလေးကိုမမှတ်နိုင်ဘူးကျွန်တော်။အဲဒီတင်ကြဆိုတော့ခါမမအောင်။အမြဲတမ်းသုံးရ။ဒါပေမဲ့အဲဒီတစ်ခါတော့မမှတ်ရဘူး။နောက်တစ်ခုကကျွန်တော်တို့လူငယ်တိုင်းအတွက်တမိုးရှိပြီစီမံစကားလက်ဆောင်။ဒါဒီတမိုးရှိစေတဲ့စကားလက်ဆောင်ကျွန်တော်ဟိုပြောတော့လေကျွန်တော်စိတ်ကြိုက်ဖြစ်နေမှာလေ။လူတိုင်းကတော့ကျွန်တော်တို့ဘုရားအဆုံးအမမှာအများကြီးပုံရပါလား။ဘုရားဆုံးမှာဘုရားကောင်းတဲ့စကားကြီးပဲပြောသွားတဲ့အတွက်သူ့ရဲ့အဆုံးအမတွေကပိုကောင်းပါကျွန်တော်ရဲ့အဆုံးအမဆိုလို့ရှိရင်ပျက်စီးပြီးသွားမှာပါဘုရားအတွက်အကျိုးရှိပြီးမတ္တရာဖြစ်စီမှာဟာတာတစ်ပုဒ်လောက်ပြောပြပါဟာတာကခုနကလည်းပြောခဲ့ပြီးပါရဲ့နော်အဲ့တော့ဟာတာရဲ့လည်းဆက်မပြောကျင်တော့ပါဒီနေရာမှာဆိုလို့ဘဝပြတော်ဒုက္ခရောက်သွားသူအတွက်နောက်တစ်ချိန်မှာအဲ့ဒီဒုက္ခဟာတာဖြစ်နိုင်မှာခင်ဗျာခုနကကျွန်တော်ပြောခဲ့သလိုပေါ့စိတ်ကံစားမှုနဲ့လည်းဆိုင်ပါတယ်ဝတ္ထုလေးတစ်ပုဒ်ဖတ်ပူပါတော့
the Christian church ခုမှာဒါဘယ်ဥစရာပြောင်းလဲလုပ်တဲ့အခါမှာအဲ့ဒီမှာရှိတဲ့ဒီချက်ကြောင်းဆောက်တဲ့လူကိုဒေဥစရာတက်ကခေါ်တွေ့ခမင်းစာတက်လာကျွန်တော်စာမတက်ပါဘူးစာမတက်ဘူးလေအဲ့ဒါဆိုလို့ချင်းဒီချက်မှာစာတက်တဲ့လူစာမတက်တဲ့လူတွေမထားဘူးစာတက်တဲ့လူပြောင်းထားမှာဆိုသူ့အလုပ်ဖြုတ်လိုက်အလုပ်ဖြုတ်လိုက်တော့သူကစိတ်ညစ်ပြီးတော့အိမ်ကိုပြန်ပြန်လာတဲ့လမ်းတောက်ချက်မှာသူကအလုပ်ပြုတ်သွားပြီးတယ်ဘာလုပ်အောင်မှမသိဘူးပေါ့နော်အလုပ်ကလည်းတစ်ခုခုလုပ်မှဖြစ်အဲ့ဒါနဲ့သူကလိုက်ကြည့်နေတယ်အဲ့ဒီ chess အနီနာပတ်ဝန်းကျင်မှာစလိတ်ရောင်းနေဆိုင်ရှိအဲ့ဒါနဲ့သူကအာဒီနာမှာတော့ငါလည်းလုပ်ပြုတ်ပြီဆိုတော့ဘာမှလုပ်ကြမရှိမှတူစလိတ်ရောင်းနေဆိုင်ပြီးတော့ဖွင့်လိုက်သူ့မိမနဲ့တိုင်မယ်နဲ့အရင်တော့ဆုရတဲ့ပတ်စံနည်းနည်းလေးနဲ့သူကစလိတ်ရောင်းနေဆိုင်လေးအဲ့တော့သူ့ဆိုင်ကဒီဟိုရောင်းဝယ်ဟိုမရှိတဲ့နေရာမှာသွားလုပ်တဲ့အတွက်သူ့ဆိုင်ကရောင်းဝယ်ကောင်းရောင်းဝယ်ကောင်းသူကဆိုင်ကြီးဖြစ်လာဆိုင်ကြီးဖြစ်လာပြီးတော့ပစံတွေရလာတဲ့အခါမှာသူကဘာဆက်လုပ်ရမလဲဆိုတာသူကြည့်တယ်ကြည့်ပြီးတော့တခြားလူမျိုးတွေမှာအဲ့လိုဆလိတ်နဲ့ပတ်သက်ပြီးတော့ရောင်းနေဆိုင်မရှိတဲ့နေရာမှာသူကထပ်ဖို့ထပ်ဖို့တော့အဲ့ဆိုင်ကလည်းตัวตะเกลือจะตะคู่ขึ้นเลยด้วยไอ้สันออมเนี่ยออมเนี่ยแล้วก็อย่างสันยีขึ้นล่ะอ่ะไม่บ่ตัวลุ่ยลงเนี่ยตัวปูไปแล้วจี้เจเลยดูเดียวขึ้นล่ะขึ้นล่ะတော့ตู้สันกวยจีเว้ยญุบออกมา10สัน15สันลงขึ้นล่ะแล้วคําว่าดูแลช้ําตาได้ดูเดียวขึ้นล่ะขึ้นล่ะไอ้ผ่านก็นี่แล้วตู้แชร์ญาติဝင်หมดตู้ไปขอไอ้มาตัวผ่านโหตั้วตั้วတော့ดีแชร์ญาติဝင်มั้ยสมมุติลูกจีเมဟိုပတ်စံတွေအများကြီးပို့ပြီးတော့တိုးပွားလာပါတော့เนาะအဲ့ဒီတော့ဟိုလူကြီးမဲ့နေနေကျွန်တော်တို့ဘာကံကံတာကိုလက်ခံလာဆိုတော့ကျွန်တော်ကဘာဒီပတ်စံတွေအကြောင်းလည်းမသိဘူးပေါ့เนาะကျွန်တော်စားလည်းမတက်ဘူးအဲ့ဒီတော့ကျွန်တော်ပတ်စံတွေတိုးပွားအောင်လုပ်ပြီးမှဆိုလို့ရှင်တော့အများကြီးကျေးဇူးတင်ပါတယ်ဆိုတော့ဖန်နဲ့အဲ့ဒါနဲ့အဲ့ဒါဆိုလို့ရှင်ကျွန်တော်တို့အဲလူကြီးမဲ့ပတ်စံကိုပို့ပြီးတော့တိုးပွားအောင်လုပ်ပြီးပါမယ်အဲ့ဒီတော့ဒီနေရာမှာသဘောတူစာချုပ်လက်မှတ်ထိုးပါဆိုတော့သူ့စာရွက်ပြီးတော့သူကဒါမှလုံးအောင်လက်မှတ်ထိုးအောင်ပါဘူးအဲ့နဲ့သူအဲ့ဒီလက်မှတ်ထိုးအောင်မယ့်နေရာမှာသူကကြက်ချစ်ခတ်ပစ်လိုက်ပါတယ်ကြက်ချစ်ခတ်ပစ်လိုက်တော့အဲ့ဒီဗန်ကားလူကအဲ့ဒီကြက်ချစ်ခတ်ကိုကြည့်တော့စာမတက်ဘူးလားတဲ့အဲ့ဒီတော့မှအာစာမတက်ပါဘူးအာစာမတက်ပဲနဲ့ဘာဖြစ်လို့ဒီလောက်အောင်မြင်တာလဲဆိုတော့ကျွန်တော်ကစာတက်ခဲ့လို့ရှင်ဘုရားကြောင့်မှကျောင်းဆောက်ပဲဖြစ်နေဦးမှာကျွန်တော်စာမတက်လို့အခုလို့အောင်မြင်လာတာပါနော်အဲ့တော့လောက်ဝဲပေါ်ပြည့်တစ်ဖက်ကိုပြန်လှည့်ပြီးကြည့်ပါနော်အဲ့ဒါမျိုးပေါ့နော်ကိုယ်စီမှာအစိုးဆုံးကန့်ကျင်မှာဆိုတာတော့အများရန်ရှိမှာအလူတယောက်မှာတစ်ခါတော့ကျုံမှာဒါပေမဲ့ခုနကပြောသလိုပေါ့အဲ့ဒါကိုပဲအများရန်သတိတရားနဲ့ထိုင်ကိုနေမယ်ဆိုလဲပြီးမှာမဟုတ်ပါဘူးဒုက္ခတန်ဟာတာဖြစ်နိုင်ပါလားဗလားတဲ့ယခုဖြစ်နေတော့ဒုက္ခကိုအရာတိုင်းဒုက္ခလို့တတ်မှတ်နိုင်ပါဒုက္ခရံဟာတာဖြစ်နိုင်လားဒီမိဘုန်းကြီးပြင်တော့ဟိုတွေးတဲ့အတွေးပေါ်မှာမူတည်တာပေါ့နော်ကိုပြန်တွေးတဲ့အတွေးပေါ်မှာမူတည်တော့ကျွန်တော်ဆိုလို့ကျွန်တော်ကတော့လူတွေကတအားခံစားတတ်တယ်လေသိရလားကိုရီးယားကလာလို့ရှင်တော့ငိုလိုက်ခြင်းသေးတာဟုတ်အဲဆိုတော့ဟိုကိုနဲ့လည်းဘာမှမဆိုင်ဘူးကိုလည်းသူ့ကြည့်သူ့ဟိုကငိုပြတော့ကိုလည်းလိုက်ငိုနေရတာလေဒါပေမဲ့ပြန်မလို့တွေးကြည့်လို့ရှင်ဒါတော့ရုပ်ရှင်ဇလန်တပုတ်ပဲဆိုလို့ရှင်လေဗမာသိပ်ပြုံးမှုစရာကောင်းမှာမဟုတ်ပါဘူးဆိုတွေးတဲ့အပြေပေါ်မှာပဲမူတည်တာပေါ့နော်ကိုတော့ကိုဟာတာမဖြစ်နိုင်ဘူးလို့တွေးလို့ရှင်တော့ဟာတာတော့ဘယ်လိုလုပ်ဖြစ်မှာကျွန်တော်ရဲ့ခေါင်းစဉ်တွေကြီးပဲဆိုတော့ကျွန်တော်ပြောထားတဲ့အထဲမှာအကုန်ပါတယ်လို့ဖြစ်နေတယ်ဥကြီးမင်္ဂလာပါအကြီးတော်ကြီးရဲ့ဝတ္ထုဉာဏ်ကျဲ့တယ်အာစက်တင်မူတော်ရဲ့အိမ်ရဲ့အတိတ်ပဲလေးအမှတ်တရပြောပြပြပါစက်တင်မူနေမူတော်ရဲ့အိမ်ကကျွန်တော်တို့အိမ်ကိုရည်ညွှန်းတာပါကျွန်တော်တို့ကဟိုဘလူးဂျွန်မှနေကြတဲ့အကြောင်းဘလူးဂျွန်မှနေကြတဲ့အကြောင်းကျွန်တော်ဇက်လန်ဖွဲ့ပြီးရေးတာဘလူးဂျွန်ကမုဒွန်းတောင်တာနေတယ်မုဒွန်းတောင်ကစက်တင်မူထွက်ပါတယ်ကျပ်မုန်နေထားတဲ့အခါကျကျွန်တော်တို့ဘက်ကကျွန်တော်တို့နယ်ဘက်ကလူတွေကဒီတိုင်းတုတ်တီအုတ်ကျွတ်တီမိုးရံနဲ့စားလို့ရှိရင်ကျပ်တင်မုန်မိုးရံကိုသဘောကျတယ်ကျပ်တင်မုန်ရဲ့သဘောအရာသူကအပေါ်ပိုင်းကနေပူလို့ဖောက်ဘူးသူကအောက်ပိုင်းကိုနေမစိတ်ပါဘူးသူကအောက်ပိုင်းကိုကြည့်လို့ရှိရင်အများအေးနေပါတယ်အဲ့တော့ကျွန်တော်တို့ဥစားတွေထုတ်တန်နဲ့တန်းနဲ့အများကြီးရိုက်ပြီးတော့ကျပ်တင်မုန်နှစ်လမ်းမှလေးလမ်းမှ
အကျွေးတော်လေးတွေဖြတ်တာပါအဲ့တော့အဲ့ဒီအပေါ်မှာအထုတ်တန်ရဲ့အပေါ်မှာတန်လေးတွေစီထားတာအဲ့ဒီတန်မှာဒီအချက်လေးတွေလိုက်ကတ်သွားတာပါတကယ်လို့တခုခုကြောင့်စတုမုံတစ်ချက်ကွဲသွားတယ်ဆိုအဲ့ဒီအချက်လေးကိုပြစ်ပြီးတော့နောက်တစ်ချက်လို့တန်မှာကတ်လိုက်ရပါတတအားလေးလွယ်ကူတဲ့အင်္ဂလန်တအားအီရဲ့အတွက်ကျွန်တော်တို့စတုမုံနေမူတာပါစတုမုံနေမူတဲ့အင်္ဂလန်ကလည်းကျွန်တော်တို့နေတဲ့အိမ်ပါလားငြင်းတန်ကောင်းတာတွေကံမကောင်းတာတွေပြောတော့ပြီမလူပေါင်းများများဆိုပျော်ရှင်နဲ့ကြည့်ရဝတ္ထုတွေကိုတံမို့ထားပါတယ်ကျေးဇူးတင်ပါတယ်စိတ်မြများလည်းမဖတ်ပါနဲ့လူပြက်စီပါတယ်လို့ကျွန်တော်အာကြောက်တဲ့မုန်းလို့မူတာတဲ့ရင်အကြည်တော်ရဲ့ဖြစ်မှန်လို့ပြောတာတဲ့အကြည်တော်ဘယ်နေရာကတည်ဥဆောင်ထားလဲကဲငငယ်ဇက်ကဝကျူစားဘူးလေမင်းသားလို့ကိုအမှန်အဆင်းမြင်တယ်ကိုယူညီမှန်းချက်ကဇက်ကဝကျူစားတာဘာမှမဟုတ်ဘူးကျွန်တော်ကြိုက်တဲ့ကောင်မလေးကလှော်စာရောင်းတာပွဲတွေမှာကျွန်တော်သူ့ကြိုက်ရောလိုက်လိုက်လိုက်နေတယ်ကောင်မလေးကျွန်တော်လှော်စာဘာနဲ့ပြစ်ပြီးတော့မင်းသားဆိုသူကသိကြိုက်တာတော်တော်ကြီးရဲ့မှန်းလေကျွန်တော်အိမ်သားမှလည်းဇက်ပွဲတွေအများကြီးရှိတော့အဲကျွန်တော်ဇက်ဆရာစီသွားတော့ကျွန်တော်ဇက်ကဇက်ဆရာကျွန်တော်လာမနောက်ပါတော့ကွာမင်းကလည်းမင်းရုပ်နဲ့မင်းဖြစ်နိုင်တာပြောစမ်းဘသူမှကျွန်တော်မခေါ်မခေါ်ရနဲ့တနေ့ကျတော့စိတ်ပြပြနဲ့မောင်းအိတ်နေလို့ဇက်ဆရာတရားကိုရောက်သူကျွန်တော်မြင်တော့အာဒီရုပ်မျိုးကြိုက်မင်းရုပ်ကိုကြိုက်ဟာဘာဖြစ်လို့မင်းဇက်ကဟာကောက်ကွာလေတိတ်ကားခြင်းတော့ကောက်ကောက်ဟေးဒါဆိုလားအဲသူကတောင်ချီငားပြီးတယ်ဟိုဗာလေဟိုစတယ်ငားပြီးတယ်ခေါင်းပေါင်းနေပါတယ်ငားပြီးတယ်အဲ့နဲ့သမကပဲတပုတ်ကြီးရိုက်တယ်ကျွန်တော်တပုတ်ကြီးရိုက်ခပ်ပြုံးပြုံးကြီးပေါ့ပြီးတော့ okay နောက်မှမင်းကလာခေါ်မှာအဲ့တပုတ်ကြီးယူပြီးတော့သွားလိုက်သူတို့ဇက်တိုက်တဲ့အချိန်လည်းလာမခေါ်ဟောကျွန်တော်တော့ဇက်စားဇက်စကားကြီးကြက်ပေါ့နော်လာမခေါ်လဲကိစ္စမကြီးစင်မော်ရောက်ဒီမင်းသားတွေဘာသာမှဖတ်တာတော့မဟုတ်ငါနဲ့တွေ့ရင်ကားဝအောင်ပေါ့နော်ဥမာပြောရင်ဝါပူးချပါလဲမပတ်ပါလို့အမေမေအမေကိုလိုက်ရင်ရင်းကြီးလေးရင်းတော့အားရောမဟုတ်လို့ကျင်းလာငါရဲ့မူရအောင်တနက်တည်းကမွေးအောင်ကြည်ဘူးလေးတွေမင်းရဲ့ရင်မှာထာဝရမကင်းအောင်စီခြင်းမူဆိုငါပြောတာနားထောင်ဟာဟာဟာအဲ့ဒါလေကျွန်တော်ကြက်တာအဇက်တော့လေကျွန်တော်လာမခေါ်ဘူးလာမခေါ်တော့ဘာဖြစ်တာလဲပေါ့နော်အဲ့ဒါအမတင်ကဇက်ကအဲ့ဇက်ကကပြီလားဆိုကပြီတဲ့အဲ့ဒါကျွန်တော်လည်းမတင်ငါလို့လိုက်ကြည့်တော့ဘာလုပ်တယ်မှလည်းပြဇာတ်မှာဒီလိုဆိုင်ဘုတ်အလေတဲမှာကျွန်တော်ကိုရိုက်တော့ဓာတ်ပုံကြီးချမင်းသားပြေးထွက်လာအောင်မလေးရဲ့ဖေရဲ့အပီစောလို့ငမျောလာကြီးရဲ့ဇက်ထွက်တာနဲ့ကျွန်တော်သိပြီဟိုဇက်ကလည်းမိဘမကောင်းလို့သာသမီဆင်းရဲတဲ့ဇက်ဟိုဘာကြီးကလည်းကျွန်တော်မိန်းမလုပ်တဲ့လူကတော့ကရတယ်ရှိနေနေသေးတာပေါ့နော်အဲ့ဘာကြီးထွက်လာပြီးတော့ကျွန်တော်ဓာတ်ပုံကြီးကြည့်ပါဟင်လူယုံမကြီးရှင်းချောက်ကျွန်တော်တို့ဘွားပြရတာထူကြီးထွန်းဆိုလည်းခံအဲ့ဒါဘာလဲကျွန်တော်ရှေ့တန်းကြောင်းတက်နေတုန်းရှိသေးတယ်အကြောင်းတက်တော့မှကြောင်းတက်တော့လည်းဒုက္ခရောက်တယ်ဟဲ့အဲ့ဒါရင်းနသာစုလိုက်လို့ပြင်မော်လားအေးဟုတ်တယ်ဟာဂျုံမာလာတဲ့ဟေးအဲ့လူကြီးရကကျွန်တော်ဇက်စရာတော့ပြန်ပြောတော့ခမရဘာကိုယ်လည်းမခေါ်ဘဲနဲ့ဘာလို့ဓာတ်ပုံမယူပါငါလဲရှာတာပဲကွာဒါမှမသာနဲ့တူတဲ့မျက်နှာမင်းတမျက်နှာမြင်တာဒီမှာရေးတာတွေဟာတွေကတော့အလုံးခုနကျွန်တော်ဟောပြောခဲ့တဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့မိတာတွေဟာတွေပါပဲ။အဲဒီတော့ကျွန်တော်လည်းအတန်တင်ပြောနိုင်မလို့တော့ပြောခဲ့ပြီးပါပြီ။အလုံးလည်းရှင်းနိုင်မယ်လို့ထင်ပါတယ်။နောက်ပါများပြောစရာရှိသေးလဲ။ဟုတ်ဆရာတော်တစ်ချက်လောက်တစ်ခုလောက်ပြောချင်ပါ။ဟုတ်ကဲ့။ဟိုအခုဆိုလို့ချင်းဆရာပါနော်။ဟုတ်ကဲ့။ဟိုခက်ခဲရေးကြားနေပြီပါဘောနော်။ပညာတော်မှဟိုရှစ်တန်းအထိပဲသင်ခဲ့တာပါဘောနော်။ဒါပေမဲ့အခုချိန်မှာဆိုရင်ဆရာရဲ့ဝိထုဘောင်က45ဟုတ်ပေါ့နော်။ဇညောက30ပေါ့နော်။ဒီအောင်မြင်ခဲ့တဲ့ဇကားရီယာဆိုတော့50 60ကားတော့ရှိတာပါဘောနော်။အဲ့လိုမျိုးပေါ့နော်။အခက်ခဲရေးကြားရနေပြီဆရာ
အခုလိုမျိုးအောင်မြင်ခဲ့တယ်ဆိုတဲ့ဟာမှာတချို့ကတော့မိဘချမ်းသာလို့ပေါ့နော်ဟိုတူပန်းတို့အောင်မြင်သွားရရှိဒါပေမဲ့ဆရာတို့ကတော့အဲ့လိုမျိုးအောက်ချရတယ်ပြီးတော့မှအခုလိုမျိုးအောင်မြင်တဲ့ဟိုဝတ္ထုရေးဆရာဇညွန်းရေးဆရာဘဝကိုရောက်ခဲ့တဲ့အခါမှာအခုကျွန်တော်တို့ဒီမှာဆိုလူငယ်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဆရာလိုမျိုးဟိုဘယ်လိုမျိုးကြိုးစားခဲ့ရလဲပေါ့နော်အားလည်းတစ်ချက်ပေါ့ဒုက္ခရင်ကြားရနေပြီးတော့ဆရာဘယ်လိုမျိုးခန္ဓာရရဘယ်လိုစိတ်သက်တွေနဲ့အောင်မြင်အောင်လုပ်ခဲ့ရလဲဆိုတာတစ်ချက်ဆရာကြီးပြန်လို့ဆုံးပြပါမယ်ဆရာကျွန်တော်စပြီးတော့လုပ်ကလေးကကျွန်တော်စိတ်ကူကအမှန်တမ်းပြောတော့တားကြီးအမြင့်ကြီးပုံမှာမရှိပါဘူးကျွန်တော်မှန်နိုင်တဲ့လောက်ကိုပဲတဖြည်းဖြည်းပဲမှန်လာတာဥမာဟိုကျွန်တော်တို့မိဘများလည်းဒါဘာအထောက်ပံ့မှမပြီးခဲ့ပါဘူးကျွန်တော်တို့ဟိုမကြသူ့အဖေကိုယ်တိုင်ကျွန်တော်အဖေကိုယ်တိုင်သူလုပ်ခဲ့တဲ့ဝန်ထမ်းကိုပဲပြလို့စီချင်ပါတယ်ဘဝမှာဘယ်အရာမှမလွယ်ခဲ့ဘူးပါဘောကျွန်တော်ဖွင့်လင်းလင်းပြောရရင်အဲ73နှစ်လောက်မှအိမ်ရန်ထွက်ပြေးတယ်15နှစ်လောက်မှကျွန်တော်ဆောက်လို့ရမှာတစ်ခါလုပ်တယ်အသက်16နှစ်မပြည့်ခင်19နှစ်မှကျွန်တော်အားကစားနဲ့ပြည်ရဲ့ရေးပေါ့အခုဒီဒီလူရဲ့တမဝင်လုတ်ဖို့ပါတာအလုံးပေါင်း9နှစ်ကြာပါတယ်အခုဒီရင်တိန်ဆိုတာကိုလည်းလုတ်ဖို့ပါတာရင်တိန်မှကျွန်တော်9နှစ်ကြာပါတယ်အလုံးပေါင်းကျွန်တော်အဲဒီဝန်ထမ်းဘဝကြီးပဲ9နှစ်ကြာပါတယ်အဲဒီဟာကိုမှပြန်ထွက်နိုင်တဲ့လူဆိုတာလဲ9နှစ်လောက်ဝန်ထမ်းဖြစ်ပြီးတော့ပြန်ထွက်နိုင်တဲ့လူကလည်းတော်တော်ရှားပါတယ်ဒါပေမဲ့ကျွန်တော်တို့မှတခြားမျော်လင့်ချက်ဆိုတာအမြင်ရှိပါတယ်ကျွန်တော်ဒီအလုပ်လုပ်ချင်တယ်ဒီမျော်လင့်ချက်ဒါပေမဲ့အမြင့်ကြီးဆိုတဲ့မျော်လင့်ချက်ကိုမဖြစ်နိုင်တဲ့မျော်လင့်ချက်မျိုးတော့ဘယ်တော့မှမထားပါဘူးကိုယ့်ရဲ့ဖြစ်နိုင်တဲ့မျော်လင့်ချက်ကိုအရင်မိအောင်စုပ်ကင်ပါတယ်ဆိုကြပါတော့ဩတာကြီးဒီမှာလောကမှာမဖြစ်နိုင်ဘူးကမရှိဘူးဆိုတာပြောပြမယ်မဖြစ်နိုင်တဲ့မဖြစ်ခဲ့တဲ့လူအများကြီးပါကိုဖြစ်ချင်တာကိုမဖြစ်ခဲ့တဲ့လူတွေလည်းအများကြီးပါမဖြစ်နိုင်ဘူးဆိုတာမရှိဘူးဆိုပေမဲ့အဲ့လိုမျိုးကိုမျောလင်းတော့မဖြစ်ခဲ့တဲ့လူကပုံများပါအဲ့ဒါဘာလဲဆိုတော့ကိုမျောလင်းလာတဲ့အရာကအရန်ကြီးကိုကိုနဲ့အလှမ်းကွာနောက်ပြီးတော့လူတွေမှာလူတိုင်းမှာကျွန်တော်ယုံကြည်ကြတာတခုရှိပါတယ်သူမှလူတိုင်းမှာလူတယောက်ချင်းစီမှာထူးခြားတဲ့ပါရမီတစ်ခုရှိပါတယ်။အဲ့ပါရမီနဲ့အဲ့လူနဲ့အဲ့လူရဲ့အလုံးနဲ့တစ်ထက်တည်းကြာပါလို့ဆင်းရတယ်။အဲ့လူကအဲ့ဒီအလုံးပေါ်မှာအောင်မြင်ပါတယ်။ဥမာဆိုကြပါတော့တိုက်တော်ဘူးဆိုတာပါရမီဆင်းပါလား။ကျန်တဲ့လူကျဲတဲ့လောက်လေ့ကျင့်လေ့ကျင့်သူ့လိုဖြစ်ဖို့ကမလွယ်ပါဘူး။အဲ့ဒါသူ့ငကူဒီစားမှာပါလာတဲ့အတွက်သူကအတူအလုံးမှသူအောင်မြင်ပါတယ်ဥမာတိုက်ကြဦးကအဲ့လိုဟိုဂေါတိကြီးကနေရမှာတအားတော်လို့ဘောလုံးကန်ကြည့်ပါအဲ့လူမဖြစ်ပါဘူးဥမာဟိုနာရီကတင်းနေရိုက်တယ်တင်းနေရိုက်တာသိကောင်းတယ်ကဲအလုံးချင်းတူဂေါတိကြီးကြည့်ပါလားနာရီလည်းအောင်မြင်မှာမဟုတ်ပါဘူးသူကသူလူတိုင်းမှာရှိတဲ့ပါရမီနဲ့အဲ့ဒီလူရဲ့အလုံးနဲ့ထတ်တူညာပါလို့ဆင်းတော့အဲ့ဒီလူကအောင်မြင်ပါတယ်ဆိုတော့ကျွန်တော်ဆိုလိုချင်တာကတော့အများကြီးအလန်းကွာတဲ့ဟာမမတ်မောပဲနဲ့ကိုရနိုင်တဲ့နေရာလေးကနေတဆင့်ချင်းလက်စုပ်လက်ကင်ပန်ပန်နဲ့နဲ့ဆုပ်ကန်ပြီးတော့တက်ပါမယ်ဆိုလို့ရှင်သူတက်တဲ့လူတွေဖြစ်လာမယ်လို့ထင်ပါတယ်ကျွန်တော်အထင်ပါဟုတ်ပြီသားပြီးတော့ကျေးဇူးတင်ပါတယ်ဆက်ကျေးဇူးပါလို့မိဂုံများဖြစ်ကြပေးပါတော့စာရင်းဆရာကြီးတော်အားအထူးပင်ကျေးဇူးတင်ရှိပါတယ်